ပြီးပါမှလည်းဒီမိုင်းကြီးအောင်ရှောက်ပါဦး။ရှင်များလည်းတပည့်တော်ကလည်းရေပြူတွေနဲ့စာတက်တာဟောလို့ဒီစားပါလေ။ပူကြီးရတာကတော့တော်တော်
ဒီတော့ကျွန်တော်တို့ကျုပ်ပဲပုံမှန်ပါတယ်ဒါကြောင့်ဒီခုနဆုံးတော့ပြောတယ်ဦးစင်းလေးညများရှိမဲ့နေရာထင်လို့ဒီတရားရွေးတာရွေးတာကဘာမှမကြားဘူးခေါ်ဖို့ခေါ်ရတာဟုတ်လားဒါကြောင့်ယက်သွားဘုရားရဲ့တရားတော်ဘယ်လောက်များပြည့်တဲ့ရှေ့ကကြိုးပြတာအဲ့ဒီမှာဘေးတော်ကဘာသာတော်စပါတယ်မင်းကြီးတဲ့
မေကံတော်အာယုံမှာခုံမင်းတဲ့စိတ်ဓာတ်နဲ့တွေ့လိုက်တဲ့အတွေ့အကြုံအရှင်မင်းကြီးရဲ့အတွက်တော့အလုံးကိုထူးဆန်းပြီးတော့အလုံးခက်ခဲနေလို့ထင်မြင်ကြတော့လေတကယ်တမ်းကျတော့ခေါ်ရတရားကြီးရှင်တော်မြတ်ဘုရားကသူသားရဲ့အတွက်အစိုးကြီးတွေကခေါ်ပေးပြီးသားပါပဲဘုရားခေါ်ခဲ့ပါလေဘယ်လိုခေါ်ခဲ့လဲဆိုရင်ချစ်သားတို့ဒေဇသားတို့ဒီဒုရဂမတွေကိုမိပြီးတော့ပြည့်စည်နေပါတော့အလူခံရမယ်ပြည့်စည်နေပါတော့အလူခံတဲ့အခါမှာဒဂရမပေါင်းမျိုးစုံနဲ့ပတ်သက်ဆင်တွေကြရမယ်မဆင်ရဘူးလားမရပါဘူးခင်ဗျာရှင်ရံပါမယ်ခြံသာရပါမယ်ဟုတ်လားခင်ဗျာပါမယ်မေတ္တာပါမယ်ရှင်သာပါမယ်ဖြာရပါမယ်ပြည့်တယ်ဒဂရမမျိုးစုံဘေးမှာဝိုင်းအောင်မနေဘူးလားဖြစ်ပါပါခင်ဗျာအဲလိုမျိုးစုံတော်မတုကမတွေနဲ့ဆက်ဆံပေါင်းတဲ့ပြီးတော့ဒဂရမတွဲလို့ဒါလာပြုရတဲ့အခါမှာသင်တို့ဒီရဲ့အမေအရွယ်တွေ့သားနဲ့အမေအရွယ်အမျိုးသမီးတွေနဲ့တွေ့တဲ့အခါမှာဆိုရင်အေးငါဒီဒီဘဝမှာခေါရီတဂမကြီးနဲ့ဘာမှတွေ့လို့တော့သားမဆက်နဲ့နေရတော့လဲဘဝသာသနာတော်ကခေါရီတဂမကြီးဒီငါအမေဖြစ်နိုင်သိမ့်မယ်ဒီစိတ်လေးနဲ့ဒါပါလို့ဘုရားခေါ်ပြီးပြီအမေရဲ့ဘဝမှာအမေသိထားရတယ်လို့ပဲအမအရွယ်တွေ့နေကိုယ့်ရဲ့အမကြီးတယောက်ကိုညီမလေးအတွေ့တွေ့နေကိုယ့်ရဲ့ညီမလေးတယောက်ကိုရုပ်သွားဆုံးတဲ့သာသမီမရှိရင်မရှိညာတော်လေသမီးအရွယ်လေးကိုတွေ့တော့မှကိုယ့်ရဲ့ရင်သွေးသမီးလေးပေါ်မှာထားတဲ့တဏှာကင်းတဲ့ချစ်ချင်းမေတ္တာနဲ့မင်းတို့ဆက်ဆံရပါဘုရားဒီကဲခေါ်ပြီးလာပြီတဲ့မင်းကြီးကဒါကြောင့်ငါဘုရားငါတို့မြတ်စွာဘုရားသာသနာမှာနေကြတယ်မင်းကြီးပြောတယ်အလွန်နှုတ်ရဲထက်တတ်တာဖြတ်ဖြတ်တတ်တဲ့အလွန်နှုတ်နေတဲ့ကိုယ်တော်လေးဒီသာသနာတော်မှာရှင်တော်မြတ်ဘုရားပေးထားတဲ့နိလအတ္တဖြူစင်တဲ့အပြတ်မှာစရိယာအခြင်းကိုလည်းကျင့်ထိုင်နေတယ်ရှိရှိသောမထေရကြီးတွေစောင့်ကြည့်ကြည့်ဆုံးခဲ့တယ်သီလသိက္ခာသမာဓိသိက္ခာပညာသိက္ခာလို့ခေါ်တဲ့သိက္ခာ၃ရဲ့ပြည့်ရဲ့ကိုလည်းပါစီအစပ်ပြပြအောင်ထိမ့်သိမ့်နေနိုင်ကြလေဆိုတာဟာဖြင့်ဆန့်ကျင်တော်ဝိသဘာကအာယုန်လေးနဲ့တွေ့ဆုံတွေ့ဆုံနိုင်မှာတဏှခင်းနဲ့အင်းများတဲ့မေတ္တာကြီးသူတို့ကိုထိမ့်သိမ့်ပြီးနေတာပါပါမမပါပါဘုမဆုံးကြတာပဲပြိတ္တရှင်ဘုန်းကြီးတို့ရဲ့ဒီကလေးအသက်အပြည့်ချင်းအလွန်ငယ်ပါသေးတယ်26နှစ်ဟုတ်လားအမမကြီးလေးပါရှင်ရဝိုင်းနဲ့ပြောတဲ့လေလာပဲပေါ်လာပါအများကြီးကြည့်တယ်မတင်ပါနဲ့ဟုတ်လားဟိုလည်းနည်းနည်းပဲကြည့်ရအောင်ပြောအောင်ဟုတ်လားအဲ့တော့ပဲလေဘုန်းကြီးတို့လည်းတန်းငယ်တဲ့နေပင်မျိုးစုံတွေ့တာပဲအမေအရွယ်လေးပေါ်မှာမေရီခေါ်ပြီးတော့အေးအေးတန်းတန်းဆက်ဆံနေရတာလေအမအရွယ်လေးပေါ်မှာအမညီမအရွယ်လေးပေါ်မှာညီမသမီးလေးရဲ့အရွယ်လေးခေါ်တော့ကနေ့တိုင်းတိတ်ထူးဆန်းတာဘုန်းကြီးတို့ကကြည့်တာကငယ်ငယ်ကကိုရင်လေးဘွားကလည်းညောင်မြတ်ရောက်မှလည်း16နှစ်လောက်မန္တလေးပြန်ရောက်တခါအရဟံဖြစ်တဲ့ဒီမန္တလေးမှာကြီးတော့ကျတော့အဲ့အရွယ်ဒီမန္တလေးမှာကခွန်ကြီးတွေသားတွေသမီးတွေစကားပြောတဲ့အဆင့်တော့အိတ်မရှိသေးဘူး။ဘကလေးတွေကခွန်ကြီးတွေစကားပြောမှလည်းကြောက်ပြောရင်လည်းတသားတို့မိမိတို့ဖုံဖုံတို့အိတ်မပြောတတ်ဘူး။အဲ့တော့ကျတော့ရန်ကုန်တိုင်းရန်ကုန်မှာတော်တော်ပြောတတ်တယ်။ရန်ကုန်ကလေးလေးတွေကဖုံဖုံသမီးကဘလို့ရေလို့ဆိုအဲ့ကလေးတွေဒီနားမှာတော့ရှိပါလေကျို့မေတော်ကြီးရဲ့သမီးတွေကျတို့လည်းငငယ်အတူကြည့်လာတယ်သူတို့ဘုန်းကြီးနဲ့ပြေဆရာတော်ကြီးနဲ့ဘုံဘုံသမီးရဘုန်းကြီးဟာဘုန်းကြီးကဘုန်းကြီးကသမီးတို့ဘယ်လိုဘုန်းကြီးအနားကိုကပြေသူ့ပြင်းနေမှာဘလို့သူ့သမီးနဲ့ပြောတာလဲအဲ့တော့ကိုတော်မှပြည့်တယ်အလုံးဟိုဘက်ကယူသားနဲ့နေနေရတာတော့ဒီဘက်မှာထူးစားနေတယ်နောက်မှာတပြေးတပြေးနဲ့ဩအဓိကကတော့ပြည့်တယ်ဆက်ဆံဖို့နေပင်မှာဘုန်းကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်တဏ္ဍာကင်းနဲ့မေတ္တာကြီးပင်းမအေးချမ်းဘူးပင်းချမ်းပါဗျာယဟန်တော်ရင်နဲ့လူတွေကြမှာလည်းအမေရယ်အမရယ်ညီမရယ်သမီးရယ်တွေမှာအမေပေါ်မှာထားတဲ့မေတ္တာအမပေါ်မှာညီမပေါ်မှာသမီးအပေါ်မှာထားတဲ့မေတ္တာထားရင်ပေးလိုက်တဲ့အဲ့ဒီမေတ္တာတရားသည်မြင်မြင်ရတဲ့ဆက်ဆံရေးမှာအေးချမ်းနေမှာပါဘူးမြင်ရတဲ့အကျင့်သီလတရားကိုလည်းပဲအဲ့ဒီတဏ္ဍာကင်းနဲ့ချစ်ချင်းမေတ္တာကထိမ့်သိမ့်ပြီးနေတာပါဟုတ်ရဲ့လားဒီဥဒိဏမင်းကိုရှင်ဘာရဒါသာပြောလိုက်မင်းကြီးရဲ့ဒီစကားတွေဒီတရားတွေက
ခုမှဘုရားကခေါ်တာမဟုတ်ဘူးအရင်ကငါသားတော်တွေငါဘုရားရဲ့သာသနာမှာနေတွေ့ကြုံနိုင်ရမယ်အမျိုးသမီးဆိုတဲ့ဆန့်ကျင်ဘက်ဝိသဘကအာယုံမျိုးစုံတွေ့တဲ့အခါမှာမင်းတို့ဒီအခုပြောတဲ့မေတ္တာစိတ်နဲ့သာနေရင်သာသနာမှာရည်ရှိဆက်ဆံဝင်ရပါလေကဲမင်းတို့ကြည့်လိုက်စမ်းကျွန်တော်မြန်မာနိုင်ငံမှာအထက်တန်းစွာသာသနာ့ဥဆောင်ဆောဘုရားကြီးတွေဟာပရိယတိဂုံတွေမပြည့်စုံဘူးလားပြည့်စုံပါတယ်ဗျာဥပမာပေါ့ဗျာမင်းတို့ဆောဘုရားကြီးတို့မာစုဆောဘုရားကြီးတို့ကမ္ဘာမှာရှိတဲ့ဘုရားဘာသာဒိဋ္ဌဝါဒနိုင်ငံတွေကြားထဲမှာသတ္တမအကြီးတန်ခါနာတင်ဖို့ရန်အတွက်ရွေးလိုက်တော့မြန်မာနိုင်ငံရဲ့ပရိယတ်တိပညာရေးကိုကြော်လို့ရတယ်။မှန်ပါပါဘုရား။ပရိသတ်ရဲ့ပရိယတ်တိဘယ်ဘက်မှာအမေဘက်ကယက်တီတော်မူခဲ့တဲ့မဟာစီဆရာတော်အဖြေဘက်ကယက်တီတော်မူခဲ့တဲ့မင်းတော်ဆောဘုရားဆိုတာဟောဒီလူကိုရင်လေးဘဝကစတော်မူခဲ့ကြတာပါ။အာယုန်ကိုခံစားခဲ့ပြီးမှသာသနာ့ဘောင်ရောက်လာတာဟုတ်ရဲ့မဟုတ်ပါဘူးဗျာဒါကြောင့်တခိတနာကင်းတဲ့ချစ်ချင်းမေတ္တာအစစ်ကိုသာမြင်ရင်တန်ဖိုးဟာမြင့်ပြီးမြင့်မြင့်ပြီးမြင့်နေတာပါပဲဟုတ်လားမှန်ပါဘူးဗျာအဲကိုကနေပြီးတော့အာယုန်ခံစားတဲ့ဘက်ကကျင့်တော့ဒီတရားဟောခြင်းလို့ဟောတာမဟုတ်တော့အော်ဒီလိုတရားမာတွေပညာတတ်တွေသူတို့တော့ဒီအတွေးခေါ်ရှိရင်ကျန်တဲ့တို့မကြားရတဲ့လူတွေရဲ့နှလုံးသားမှာဒီလိုအတွေးမှားဉာဏ်ရှိနေအမလေးတို့သာသနာ့ဘုံမှာမြေယူနေတယ်။တော့ကြဒီလိုဒကမိုင်းနေတယ်ဟာဟုတ်တာပေါ့ဒကမိုင်းပြောတာမှန်တယ်။ဟာကျုံနဲ့ထွက်လာလို့လေ။ဆောင်းလာမယ်ပြီးမှပဲဝတ်တော့မယ်အတွေးမှားတွေမဝင်နိုင်ဘူးလား။မှန်ပါတယ်ဗျာ။ဘောကံတော့ဟုတ်လား။တုံ့ချစ်တုံ့ချစ်ဖြစ်နေတော့ဟုတ်လား။အဲ့တော့ပြိတ္တာစဉ်းစားကြရလို့ဖြစ်တယ်လား။မလို့ပါဘူး။ရှင်တော်မြတ်ဘုရားရဲ့တရားလမ်းကြောင်းအတိုင်းသာနေကိုနဲ့မဟုတ်ဘူးပြိတ္တာရေမွေးပြီးဦးဝဲဆိုတဲ့ဘုန်းကြီးကြောင့်ပို့ရတယ်ဘုန်းကြီးဖြစ်ကြအကြောင်းမရှိဘူးလားရှိပါရဲ့ရှိတာပါပဲဒါကြောင့်ကိုကြီးညိုရင်ကြီးညိုပါကြီးညိုတာကိုဘုန်းကြီးတို့အပြစ်ပြောနေတာမဟုတ်ဘူးနော်သို့တော့သွားပြီးတော့နှစ်ခုကို compare မလုပ်ပါဘူး compare လုပ်လိုက်တော့ဘုန်းကြီးနှစ်ပါးရန်တက်ပြီးလို့ဖြစ်မနေဘူးလားစိတ်နဲ့မဆိုးပါဘူးသူ့ကိုစိတ်ဆိုးတာကဒီအသွေးပါမျိုးများကျန်တဲ့ဒကာဒကမတွေဝင်သွားတယ်ကျန်တဲ့ဒကာဒကမတွေဝင်သွားလို့အဲ့ဒီအတန်းကကိုယ်တော်လေးတွေနားရဲရောက်ပါတယ်အတွေးမှားတွေဆက်တက်မဝင်နိုင်ဘူးလားမဝင်နိုင်ပါဘူးဗျာအေးဒါကြောင့်ကိုယ်တော်လေးတွေမှတ်ထားကြမျိုးဟုတ်လားကိုယ်အမေရောဘောမှာအမေလိုလားစိတ်ထဲမှာထားပါအမအရွယ်ညီမအရွယ်မှာလည်းအမကြီးညီမလေးတို့စိတ်ထဲမှာထားပါအာသနာမှာယက်တီတော်မူလာကြတဲ့ဆရာတော်သာရောအာလုံးဒီဒီမေတ္တာစိတ်တနာကင်းတဲ့မေတ္တာနဲ့ဘဝတွေကိုလွန်သွားတော်မူတာပါဟုတ်ရဲ့နော်ဒီတန်းတော့သာသနာ့ဘာနေတဲ့သာသနာ့ကြီးဟောသွားရင်တိုင်းနေတိုင်းလွယ်လွယ်လေးအပြစ်မပြောမိကြပါစေနဲ့ဟုတ်ရဲ့နော်အပြစ်လို့လည်းတချို့ကြတော့ဟောအိုပါတော့ထင်သွားတယ်တချို့ကြတော့အိုပါတော့ဟုတ်ပါတယ်ဘုန်းကြီးတို့လည်းချင်းချင်းကြီးနိုင်နေတဲ့အိုပါတဲ့ညာနဲ့ဘုန်းကြီးဆိုရင်ရှိပါတယ်ဒါမှမဟုတ်တဲ့တခါတခါမှာဘုန်းကြီးဆိုတာကအမေအဖေညီကောင်မောင်မလေးဝိပြီးတော့တခြားမှာကြီးရတာညာတယ်။မွေးရာကတော့ဝမ်းမျိုးတွေအညာသားပဲကြီးတာကမျောမျောမျိုးတွေပါပြိတ္တရဲ့ဆယ်နှစ်သားတွေကရောက်သွားမှာဒီကိုရင်ပြိတ္တအဖေခေါ်ကြတယ်ပဲသူများအဖေကို့အဖေနဲ့အမေခေါ်ကြတယ်သူများအမေကို့အဖေတိမ်လုံးမှာရှိနေတဲ့ဟာတွေညီကောင်မောင်မလေးပဲစိတ်ထားတာဘာဖြစ်လဲလူတယောက်ရဲ့ဘဝမှာဝင်းသွားရင်အာကိုမရှာဘူးလား ရှာတယ်အဲ့ဒီအာကိုတဲ့စိတ်ကလည်းကိုယ်ကလည်းအဘိုးကိုတပတ်ကလည်းမေတ္တာပေးလိုက်။ဘုန်းကြီးရဲ့မေတ္တာဆိုတာပြိတ္တရဲ့တဏှာကင်းတဲ့အတွက်။အော်ကို့ပေါ်မှာငငယ်လေးကကောင်းလာတာမျိုးဒါမှမဟုတ်ကို့ပေါ်မှာဗျက်ကနေဘဝတစ်ခုကိုဆုံးဖြတ်ပေးလိုက်တာမျိုးဆိုရင်အဲ့ဒီမေတ္တာတစ်ခါတစ်ခါမှပြိတ္တရဲ့တော်တော်ခံစားရတယ်။ကိုကြီးရဲ့နာမည်လေးကိုကလည်းအောင်မြင်လာတယ်။ဘုန်းကြီးဆိုရင်အခုတစ်ခါဒီတစ်ခါဒီတစ်ခါမတည်လို့ဆိုပြီးတော့ကျေးဇူးမလာမန်းကြီးကိုတွားပြီးတော့ကဲပြိတ္တနဲ့တွေ့အောင်ခဏတွားအောင်ဆိုတွားတယ်။ဟိုရောက်တော့လေပြိတ္တရဲ့ဘာပြန်ရှာလဲဆိုတော့ငယ်ငယ်တုန်းကကို့ကိုဆွမ်းလောင်းပေးခဲ့တဲ့ဒကာကြီးတွေဒကာမကြီးတွေပြန်ရှာ။ကိုယ်တိုင်မဆန်နိုင်တော့ညီညွတ်မျိုးဆက်ပြီးတော့မိန်းမများတော့။အော်ဒီတွေတော်တော်အောင်ဆရာကလည်းတယောက်တွေ့လိုက်တော့သူတို့ကလည်းအရင်ကမိန်းမဌာနမှာအလုပ်လုပ်လို့ရတယ်။ဟဲ့ဘုန်းကြီးလေးကတို့ဘုန်းကြီးလေးဟဲ့တို့မှငယ်ငယ်ဆွမ်းကြွားတဲ့ကိုယ်ကြီးလေးဟဲ့ပြောတယ်သူတို့ရဲ့ဝန္တာအာရနဲ့လာကြတာပြည်သေးသူတွေပြည်ကုန်တယ်တွေ့တဲ့လူတွေမှာရှစ်စင်ကျော်နေတယ်လာတာပါတယ်ခုနှစ်စင်ကျော်လာတာပါကိုကပြည်တယ်မေးကျင်တယ်အော်သူတို့တွေဘယ်လိုများကိုကစောင့်ရှောက်ပေးရမှာလဲဘယ်လိုမေတ္တာတုံ့ပြန်ရမှာလဲကိုကလူတင်လို့မဟုတ်ကိုကတော့
ကိုအောင်မြင်လာတဲ့အချိန်မန္တလေးရောက်တဲ့ဒီနေရာလေးကမဆုံးမသွားတဲ့နေရာလေးတို့တရားနဲ့ဒီလိုသွားခဲ့တာဘောဆိုအတွေ့လေးဝင်နိုင်ပါလေကိုအားကိုးခဲ့တဲ့ပြန်တည်းရတယ်။ဒါကြောင့်ဘုန်းကြီးတွေရဲ့ဆက်ဆံရေးပေါ်မှာတချို့တွေအဲ့လိုမျိုးအတွေ့အများတွေမဝင်ပါနဲ့။ဟုတ်ပြီလား။မှန်ပါပါဗျာ။အခုဥဒေနာမင်းသူတင်တာကဆန့်ကျင်ဘက်အာယုံကာမဂုဏ်တွေပေါ်မှာခုံမဲ့သွားရင်ဒီကိုယ်တော်ကြီးဒီသီလသမာဓိပညာတွေထိန်းလာတဲ့ဆိုပေမဲ့ဝိသဘာကဆက်နေတဲ့ဓမ္မတွေနဲ့တွေ့ရင်ဘယ်လိုမှမဖြစ်နိုင်တော့ဘူးဆိုတဲ့အတွေးနဲ့တွေးပြီးတော့ဘယ်လိုများထိန်းရတာလဲဆိုပြီးတော့အာယုံနဲ့မှသူပေါ်ပါပေါ်ဟုတ်တယ်မလားစောစောကပြောလို့ပြလိုက်ရင်သီလသမာဓိပညာသိက္ခာလေးကိုထိန်းနေတာလည်းပဲအဲ့ဒီတဏှာကင်းတဲ့ချစ်ခြင်းမေတ္တာပါပဲမှန်ရလားရှိအစင်နာဆရာတော်တရားတော်ရေလိုပဲပြည်တိုင်းပရိယတိနေပဲပฏิပတ်တိနေပဲအရွယ်မျိုးစုံနဲ့ဆက်ဆံရေးဖြတ်တန်းခဲ့ရလေပဲတဏှာကင်းတဲ့ချစ်ချင်းမေတ္တာရောက်လာပြီဒီမေတ္တာမရှိရင်တော့ဘဝတစ်ခုကအမြဲတမ်းရှင်ဖို့မရှိနိုင်ဘူးလားရှိနိုင်ပါဘူးရှိနိုင်တယ်ဒါဒီတော့နံပါတ်1ထားအောင်ထားလိုက်ပါဒီတော့နံပါတ်1ဘေးကဖြည့်ပြီးတော့ပြပိတဲ့ခမရတော့ပေါ်လေအခုဥဒိနာမင်းမေးတဲ့မိဘကိုအရှင်ဘာလတော်ကခြေလိုက်ပြီဒီအဖြစ်ပေါ်မှာသဘောကျသဘောကျတယ်ဒါလေးနဲ့ခြေလိုက်နိုင်တယ်အဲ့ဒါတော့သိနေရတယ်ဟမ်အဲ့ဒီမှာပြလိုက်တယ်ခမရတော့ခြေလိုက်ပြီဥဒိနာမင်းခြေလိုက်တယ်အရှင်ဘုရားအရှင်ဘုရားပြောတော့အရှင်ဘုရားတို့ရဲ့ညီတော်သားတို့သာတော်များသူဒီမိမိတို့နဲ့ဝိသဘာကဆက်ညီပါအာယုန်နေတွေ့ကြတဲ့အခါမှာဖြင့်အမေရယ်အမရယ်ညီမရယ်သမီးရယ်တွေအပေါ်မှာတကယ့်ကိုအမေပေါ်မှာထားတဲ့မေတ္တာအမကြီးညီမလေးပေါ်မှာထားတဲ့မေတ္တာသမီးပေါ်မှာထားတဲ့မေတ္တာနဲ့ထားနိုင်လို့ဟောဒီသာသနာမှာအကျင့်သိက္ခာတွေခိုင်ခိုင်မာမာယက်တည်နိုင်လေလို့ဆိုပါတယ်အရှင်ဘုရားဒီလောင်လေးနဲ့တော့မပြည့်စုံသေးဘူးလို့ထင်ပါလေ။ကိုယ်လေးတစ်ဆင့်တက်တာမိဒီတဲ့ဘာတက်လာ။တစ်ဆင့်တက်လာ။ဘာကြောင့်လဲဆိုရင်ဗျာအရှင်ဘုရားတို့ကိုယ်လေးခေါ်ထားတဲ့တရားတွေရှိပါလေ။စိတ်ကြီးတဲ့လောလံအမြဲတမ်းလောကီဖောက်ပြားလို့နေထပ်ပါလေ။သူပြောတာကမှားလား။မှားပါဘူး။ဘုဒ္ဓရှင်ရဲ့စိတ်ဆိုတာဗျာအမြဲတမ်းလောလံလောကီဖောက်ပြားနေတာအခုတစ်မျိုးတော်ကြလူမျိုးနေ့တစ်မျိုးညတစ်မျိုးပြောင်းနေနေတဲ့ဘုဒ္ဓဆင်ဆင်တာအမြဲတမ်းတွေ့တဲ့ညမတုဃာမပေါ်မှာဒီကိုယ်တော်ဒီမေတ္တာစိတ်တဏှာကင်းတဲ့ချစ်ချင်းမေတ္တာစိတ်ကဖြစ်နိုင်ပါမလားတဲ့တခြားအကြောင်းရှိရင်ပြောပါဦးတဲ့တပည့်တော်ကဒီလောက်လေးနဲ့တော့ယုံကြည်ဖို့ပေါ့ကဲပြည့်နေတယ်သူပြောတဲ့စကားလေးကတော့တဆင်းနဲ့မြင့်လာတယ်လို့အဓိပ္ပာယ်ရောမရှိဘူးလားရှိပါတယ်ခင်ဗျာဟောဒီလောကမှာရှိနေတဲ့ဘုဒ္ဓဆင်အားလုံးရဲ့စိတ်သူများတော်မစစ်ပါနဲ့ကိုယ်စိတ်ကိုကိုယ်စိတ်ကြည်စမ်းမှာခိုင်လာပေါ့ချီလက်ဘဝလေးတို့ကိုပေါ့ချီနိုင်ပြီပြောလိုက်တယ်လို့စိတ်ဟာပြိတဲ့ရက်ကြက်ကြက်နဲ့စက္ကန့်နဲ့ကြောင်းနေဘူးလားသူပြောတာလည်းအမှန်ပဲဒါကြောင့်စက္ကန့်နဲ့ကြောင်းနေတဲ့ဒီဘုဒ္ဓဆင်ရဲ့စိတ်ဒီသံဃာတွေဘုဒ္ဓဆင်သံဃာတွေဖြစ်နေတော့အရှင်ဘုရားပြောလို့ဒီတနာကင်းတဲ့ချစ်ချင်းမေတ္တာစိတ်ဟာအမြဲတမ်းရှိနိုင်ပါမလားတဲ့တခြားအကြောင်းပြောရင်တော့ခိုင်မယ်ဗျာတဲ့ဒီလောက်နဲ့တော့မပြည့်စုံနေဘူးလို့ထင်ပါလေ။ဒါကနောက်တဲ့ကြောင်းတော်သူကတတ်မိပြီ။ပြောပြတဲ့ဘုဒ္ဓဆရာစိတ်ကစောစောပြောလို့မောက်ချီနိုင်ဘုံသားမဟုတ်ဘူး။မှန်ပါပါဗျာ။ဟောဒီနေရာမှာတရားနာပင်နာရတော်လေအဝိကုပရိဒယ်ချက်ပြီးတော့သွားနေတဲ့ပုဂ္ဂိုလ်ရောမပါဘူးလား။ဒီမှာတရားတော်နာနေပြီဘယ်နှလိုက်ရဲ့အကြောင်းလဲ။၆နာရီပြန်။ဟုတ်ခိုးကြတယ်မသိပါဘူး။မှန်ပါပါဗျာ။ကျင်ညာတာဘယ်နှလိုက်ကျင်ညာတာ။မှန်ပါပါဗျာ။အကျိုးလည်းမဆိုင်ဘူး။ကျိုးလည်းပဲကျိုးကြောင်းလည်းလာနေတဲ့အိမ်မှာနေနေဒီကနေ့အိမ်ပေါ်မရှိမိတဲ့ဆရာတော်အစင်းစင်းမဖြစ်ဘူးမလာခင်းနေဘူးမလာခင်းနေတော့ဆိုတော့အစင်းစင်းလည်းဖြစ်ပြီလေများပါရင်ဒီကိုယ်တိုင်ကြွလာတယ်။ဟေးဖြစ်ပြီလား၈နာရီဆိုတော့အေးလူလည်းပဲဟောကလပ်ကြီးကနိုင်နဲ့မှာပုံရတယ်ကျတော့ကလပ်ကြီးမှာတော့နေတော့ဆိုရင်သိကြီးရတယ်လေကလာဘယ်တော့မှအမြင်မလုပ်ဘူးအဲကလာကြီးတော့ပြီဆိုရင်တို့ရိမာကတည်းကအာဒီရက်ကြည့်ကြလားတို့ကြည့်ကလာကြီးပဲပတ်ပြီးပတ်ပြီးပတ်ပြီးငါးမိနစ်ထိုင်မှငါးမိနစ်လဲ
ပရိသတ်5မိနစ်ထိုင်တာတစ်ခါတည်းကျနေဆုံးတယ်ဟာဒုက္ခပဲကလား5မိနစ်ဆိုရင်မလွယ်ဘူးဘယ်တော့မှကလားမိနစ်အတိုင်းပြောဘာကြီးဘာတို့ဘာတို့ဘာတို့ပတ်ကိနေပတ်ကိနေအဲ့ဒါဆိုပရိသတ်5မိနစ်ဆိုတော့သွားပြီတစ်ခါတည်းကျရင်ကလားကိုပြန်ညှိရတာဟာမင်း5မိနစ်ဆိုတော့ငါထိုင်နေတာပေါ့ကလားကိုကလမူတဲ့ပြန်ပြီးတော့နှစ်ခါတော့မဟုတ်ပြန်တာမင်း5မိနစ်ဆိုတော့ခါထိုင်နေငါမရောတော့ကြပြီငါတို့ဘုန်းကြီးညဆက်နေတယ်ကျွန်စားလို့ပြန်မှာမိုက်ကစားတယ်ဒီပိုက်စားတယ်မပါဘူးလို့လို့လဲဆိုခါရက်ကလားစီရအချပါဒီကိုရောင်းအောင်ကောင်းစားအဲ့လိုပြိတဲ့ပြောတယ်ကအဲ့အချိန်ကတော့ကျွတ်တော့လည်းမဆိုင်စိတ်ဆိုတာကဒီမှာအခုထိုင်လာတာကြာလာတော့အပန်နဲ့ပြောတယ်မှန်းထားတဲ့အချိန်ကဘယ်တော့အင်းကိုသတိမရဘူးအားပါပါဘုန်းကြီးလည်းခေါ်နေတိုင်းလည်းပြောတယ်ဟာဘီဘုန်းကြီးလည်းနာမည်ကလားတို့ကတော့အိဆာကဘာနာမကြီးမိလာတယ်ဖြစ်နေတာလားဘာလို့ဟာကိုရောတော့တဲ့ကြီးကဖြစ်နေတာတွေ့ရောကျန်တော့တွေ့မှာပြိမှာစကားလို့ပြောမှာပါလားအဲ့တော့ဘုရားစိတ်ဆိုတာအားတဲ့လုံးကြီးအမြဲတမ်းလုံးကြီးပေါက်ပြတ်နေတယ်အမြဲတမ်းပြောင်းနေတယ်ကဲသူပြောတဲ့စကားလေးမှန်နေတယ်ဆိုတာကိုယ်တိုင်ထောက်ခံလို့မရဘူးပါပါဘုရားဘိဒ္ဓရဲ့အဝေးကိုလည်းသွားနေတတ်တဲ့ဘောလေးရှိပါမယ်တခါတခါမှအာယုတစ်ခုလေးပေါ်မှာငြင်းငြင်းတည်နေတာလေးဆုံးစိတ်ပါပဲစိတ်ကဘယ်လိုလဲစမ်းကြည့်ရအောင်ပါပါဘုရားအဲ့ဒီတော့ပြောင်းနေမြန်တဲ့စိတ်ပေါ်မှာအရှင်ဘုရားတဲ့24နာရီမြန်မြတ်ပေါ်မှာတလကင်းနဲ့ချစ်ချင်းမေတ္တာနဲ့နေတယ်ဆိုတာတော့မလုံလောက်သေးဘူးတဲ့ကိုတော့ပြောပါတော့ဟောကွန်မင်းတက်တဲ့ဒီမှာလည်းတက်တယ်အမေရှင်အဖြစ်ရှိတယ်ဒီမှာဘာရဒသမတိယဘိုးမင်းကြီးဟုတ်ပါတယ်ဘုဒ္ဓဆရာစိတ်ကြီးငြိမ်သက်ခြင်းမရှိတာနဲ့မှန်ပါလေထောက်ပြန်တာလည်းမှန်ပါပဲသို့တော့အဲ့ဒီပြဿနာအတွက်လည်းပဲဟောဒီတန်ခါရဲ့ဒုက္ခရကအစောကြီးတဲ့ကကြိုးပြီးတော့ပြပြတာပါ။ဟာဥဒိနာကဟာလုပ်ပါဦးအရှင်ဘုရား။ငါပြန်ပြီးအဖြစ်ရှိနေတယ်။မင်းကြီးရဲ့ငါတို့မြတ်စွာဘုရားရှင်ဘုလိုပြတ်ပြီးမြင်းမြတ်တရားရဲ့သင်္ခါရတရားပေါ်မှာအစောကြီးတဲ့ကသုတ္တမတ္တဖို့ဒီကောင်းပြီးပြပြတာပါ။ရုပ်တရားတရားပေါ်မှာအောင်းနာပညာရဲ့ဝိညာဉ်ထွက်လာတဲ့မှတ်တယ်ဆိုတာတာထားလိုက်ဦးမင်းကြီးရဲ့ဟောဒီနာတရားနဲ့တရားယူပါရင်ရဲ့မျက်စိစက်ခွနဲ့ယူပါရင်ဆောင်ရပြီဆိုတဲ့အခါမှာမြတ်စွာဘုရားမိန်းထားပြီလားတဲ့လာတာချောတာရုပ်ဆိုးတာယောက်ျားပဲမိန်းမပဲသူပဲငါပဲဆိုတဲ့မျက်လုံးနဲ့မင်းတို့မကြည့်နဲ့ဒီတိုင်းသူပဲငါပဲဆိုတဲ့မျက်လုံးနဲ့ဗာတဲ့လေကြည့်ရပါဘူးဗျာချောတာလာတာလို့ကြည့်ရပါဘူးခင်ဗျားတို့ကလည်းဘုရားပြောတာလေလက်ကလေးကိုကြည့်ပြီးလည်းလက်ကလေးကနှလိုက်တာဆိုပြီးတော့မင်းတို့တဏ္ဍာမဖြစ်ကြနဲ့ဟေးတပြေတပြေတက်သွားလက်မောင်းလေးကနှလိုက်တာလို့လည်းမင်းတို့တဏ္ဍာမဖြစ်ပါနဲ့တပြေတပြေတက်သွားပါကလေးကဖောင်းလေးခင်ဗျားတို့ပြောလားမပြောလားပါပါပါကလေးကဖောင်းဖောင်းလေးမျက်ကုံးလေးကတောင်းတောင်းလေးနာနာလေးကဆင်းနေလေးမြင်လာများရုပ်တရားရဲ့အပေါ်မှာမင်းတို့ဒီတစ်စိတ်ချင်းပိုင်းပြီးတော့ကိုကြည့်တဲ့အာယုံပေါ်မှာတဏ္ဍာလေးကင်းနေဒီမျိုးမှန်းနေပြီလို့မရခေါ်ပြလာတယ်။ဟောဒီမှာမြင်လိုက်ဒီလည်းလည်းနဲ့မြင်လိုက်တဲ့အာရုံရဲ့အပေါ်မှာအတ္တိအိမသမိကာယိနဲ့အတ္တိအိမသမိကာယိပါဠိလိုမြန်မာလိုပြန်ရင်ဤကိုကာယတလံမြလိုက်တခုဒါနာတခုစီရဲ့အပေါ်မှာအာယမေခန်းစားခြင်းကိုမခံရပါစေနဲ့မြင်လိုက်ပြီးဆိုရင်နဲ့မြင်လိုက်တဲ့အာယုံပေါ်မှာအဋ္ဌိဣမသမိင္ကာယိခောရိခန္ဓာကိုယ်တလံများမှာဖြင့်ဂေတာလောမနခာဒါနာတသောနဲ့ဒါ၅ချက်ပဲရှိတဲ့နောက်ထပ်30ချက်ပြီးအောင်သွားရမှာဒါလေးပဲပြောခဲ့လို့ပြည့်တယ်ဂေတာသံပေလောမမွေမြင်နခခြေတဲ့တဲ့သွားပြီးတော့အရင်တော်ပြီးတော့နောက်ဆိုရတော့စာတယ်မသိဟုတ်လားပိဋကတဘုံနေလို့ကြွားပေးတယ်ဘုရားဆရာကြီးတဲ့ဒါလေးတော့မရဘူးပြောမှလို့လက်မှတ်ခံလို့ရအောင်ဟုတ်လားဟုတ်ပြီလား
ခဲ့ပြိတ္တရဲ့ကျုပ်တို့ရဲ့32ကောဌာနမှာအများကြီးမကြီးနဲ့ဟောဒီခန္ဓာကိုယ်ကြီးမှာ32ကောဌာနပေါင်းစုလို့ထားတဲ့အထဲမှာတစ္ဆပြင်စကားဆိုတဲ့ကမ္မထံလေးပဲဒီကနေ့ညအာရုံကြိုကြည့်ပါ။ဩခေတံလောမတကတဏ္ဍတသောသံပင်မွေမြင်ခြေသက်လက်သက်သွားအစီ။ဒါဟုပြိတ္တရဲ့တစ်ခုစီပန်းကြည့်လိုက်စမ်း။ကဲပြိတ္တရဲ့တစ်ခုစီပန်းကြည့်သူတရားမှတ်လိုက်တာတတယ်ဆိုရင်ဘာလာလဲဟာသူတတယ်တရားဟောခင်ဗျာပန်းလေးကိုဟောပြီးဘယ်မောင်းလဲလုပ်ထားတာလဲမသိဘူးလှလိုက်တာဆိုတဲ့လူကိုခဲဟုတ်ပြီအဲ့ဒီတတယ်ချုပ်ပြီးမင်းဘေးနားမှာထားမယ်ခဲလှသေးလားခင်ဗျာကဲမင်းလိုက်ဒါဆိုရင်သဘင်ကြီးကိုမယုံတာဟုတ်ပါဘူးခင်ဗျားတို့သဘင်နဲ့အလုံးမရှိဘူးလားဟုတ်ပါဘူးခင်ဗျာဟောဒီတော့ဘာသဘင်တခါတခါပွားဆောင်ဆောင်နဲ့ရောက်လာတယ်မြင်ရပါလေဟောပွားဆောင်ဆောင်နဲ့မင်းတော့တတိယရောသက်ပြတွဲပြီလူကတော့ဘလို့ဖြစ်တာလဲဟုတ်လားကိုရီးယားကိုရီးယားမင်းကိုရီးယားကလူဘုံကြီးမချောက်တော့သဘင်ခါတဲ့ကိုရီးယားလူဘုံကလာကဲပြလိုက်တယ်ဒီသဘင်ကိုကြည့်ပြီးတော့တယောက်နဲ့တယောက်မြင်နေတဲ့အချိန်မှာကိုယ်တိုင်လည်းစဉ်းစားကြည့်တို့တရားနာပြည့်တယ်အမှတ်တွေညာလွတ်နေမယ်ဆိုရင်အဲ့သဘင်လေးပေါ်မှာတဏ္ဍကလမကတ်လာဘလို့ကတ်လဲသူသဘင်လေးကလာနေတာသမဆောင်နဲ့နတ်ကလေးကမ္မလေးဆောင်နဲ့နတ်ကလေးမန္တရယ်မဆွေသူမေးတယ်ဒီမှာတော့ငါလာအေးလေဒီမှာလေတော့တိတ်တယ်ပြောတော့ဘောပေါ့ဒီကတော့ဒီနေ့တည်းပဲအဲ့တော့လည်းဘောပေါ့ဘောဒီပေါ့အာကိုယ်လည်းမြင်လို့ပြောတာလားလားအဲ့ကျတော့ဟောတရားဝင်တဲ့ကလေးမဘယ်ဘယ်မှာသားလို့တာလဲနဲ့ဘောပေါ့ဒီမှာချက်ချက်မဲ့တော့အမလေးကလည်းအကြံပေးတယ်ချက်ချင်းကိုအော်တော်တော်ကြီးပြန်လို့ရေးစုတယ်ဖြစ်သွားတာအဲ့တော့တဏ္ဍာကတ်သွားတယ်စပေတစ်ခုအပေါ်မှာလည်းပြဿနာမပါဟုတ်လဲဆိုပါဗျာအေးတဲ့မင်းတို့လေလှားတဲ့အလောက်ပေါ်မှာအာယုံကတ်လိုက်အဲ့ဒီအာယုံလေးကအလားလေးတစ်ခုစံပယ်လေးကလှလိုက်တာဆိုရင်အဲ့ဒီစံပယ်လေးကိုမင်းအေးယူလိုက်ကြည့်လိုက်ကြည့်လိုက်မလို့ရမလဲအဲ့ဒီစံပယ်လေးကိုမင်းနောက်ကျနေတာရောအင်းတဲ့မှာထက်မင်းစားတဲ့တမင်းလုပ်ပြီးတဲ့ထိုက်ပြီးတခါညူချာရှေ့ဦးလားရှေ့ပါလားလှအောင်လားဟုတ်တယ်မင်းစပယ်လေးကွာမဆိုင်တယ်ဒီမှာအဲ့ဒီစပယ်လေးကိုမင်းလေစပယ်လေးသုံးယောက်လို့ဆက်ကုန်တဲ့အချိန်မင်းခေါင်းတော့ထားအေးအေးမလားအေးပါဘူးဗျာဟောလေးလေး32ခုဌာနနဲ့စုထားတဲ့ခန္ဓာကိုတစ်ခုစီတစ်ခုစီပိုင်းကြည့်လိုက်လှတယ်ဆိုတာရှိသေးတယ်ရှိပါဘူးဗျာပရိသတ်ရဲ့အကုန်လုံးစုပေါင်းလို့ဖွဲ့စည်းထားတဲ့အချိန်ကတော့ငါနဲ့လည်းလို့ခင်တဲ့သူကလည်းကိုယ်တိုင်ခင်တယ်မြင်တဲ့သူကလည်းအမှတ်လေးကင်းနေတော့လှလိုက်တာလို့လက်တွေလာတဲ့အလားဘုရားလေးလို့ရအောင်ရှာကြည့်စမ်းပါကြားရလားမှန်ပါဘုရားဘုရားဒီတရားကိုဖော်ပြထားပြီဒါကြောင့်မင်းကြီးကြီးနဲ့မေတ္တာဓာတ်တွေတည်တည်ကြီးကင်းလာတဲ့ဆိုင်တဲ့ပြင်အဲ့ဒီကင်းလာတဲ့စိတ်ပေါ်မှာဆုံးမဖို့ရန်ပြည့်စွာဘုရားနာမေချာလို့ထားရပြီပါပြီခြေသာလုံးနဲ့မင်းတို့ရဲ့ယုံကြည်နာတရားပေါ်မှာမင်းတို့ဒီမာမာနာတွေတက်လို့မနေကြပါနဲ့လာတဲ့ဆိုတာလည်းမရှိပါဘူးရုပ်ဆိုးလည်းဆိုတာလည်းမရှိပါဘူးငါဆိုတာလည်းမရှိပါဘူးသူဆိုတာလည်းမရှိပါဘူးတကယ်တမ်းကျတော့အဲ့ဒီ32ခေါ်တာတာပေါင်းစုလို့ဖွဲ့ထားတာကိုယုတ်တရားလို့ခေါ်တယ်ယုတ်တရားလေးဆုံးကြီးနေတဲ့အချိန်မှာမင်းတို့ကိုတဏှာကဖန်ဆားလို့နေတယ်ဖန်မှာအလွန်ထားတဲ့ယုတ်တရားကျန်တာမကြည့်ပါနဲ့ကျုပ်ကိုကြည့်ပါနဲ့ဘောပါဘူးစိတ်မစိုးပါနဲ့နမောတာကဲကိုယ့်အဖို့ပြိတဲ့ထင်တာပဲကိုယ့်အကိုထင်တာပဲမှန်လေကြည့်တော့ပြိတဲ့ကလောကကဘာလို့လာဆုံးလဲကိုယ်လာဆုံးကိုယ်အသားညူတာကမင်းငါတို့ကညူစေးဟုတ်လားဖြူတဲ့လူမင်းဖြူဆွဆွနဲ့ပြောနေတာပြိတဲ့ဖြူတဲ့လူတို့မှဖြူတာဟောကလနဲ့ဟောမပြောဘူးလားကိုယ့်အကိုပဲဂုံနေတယ်မှန်ကြည့်နေတယ်ဘုန်းကြီးကဲတားတယ်လို့ကိုယ့်အကိုထင်နေတယ်ဘုန်းကြီးနောက်တစ်နေ့စောစောပဲဘုန်းကြီးညီမလေးကြောင်းလာလေးစီရောက်ပဲဟိုမောင်ကျမ်းမာရေမကောင်းတာဘုန်းကြီးကျန်ကြည့်အောင်လားလေကိုလည်းမကြည့်ချင်တော့အမေမိမာလည်းတော့ဖတ်တာအဲ့တော့ပြောနေတာဒီလောက်ကနေလို့ထင်နေတဲ့အနာကိုယ့်အကူကျုပ်လို့ဖြစ်နေတာကျုပ်ဖြစ်တော့ပြည်တဲ့ပါတဲ့နေတာတဲ့ပါဘုရားဟောဖေးရပါတော့ဘယ်တိုင်းကိုယ့်ကိုယ်ကိုဖောင်းပေါင်းနေလို့ထင်နေတဲ့ပါလိကပြောင်းသွားလိုက်တာဒီရလာတက်သွားပြီရှင်တော်အာယမမီရဲ့ဟောင်းဟားဆိုတဲ့ပါဇက်ကိုပုံတာကိုယ့်ပါရတဲ့ဒီပြည်ရဲ့ပါမှာကြောင်းအဲ့ပြည်တိုင်းဒီလောက်ကြည့်ရတာကဲ
ပါဠိဘောင်ဘောင်လေးနဲ့လှလိုက်တာလို့ねဒီလူကိုဒီဘုန်းကြီးကိုတင်စားခိုင်းတယ်။အဲ့ဒီဘောင်ဘောင်လေးဆိုရယ်ပါဠိတည်တဲ့အနေနဲ့မရောက်နဲ့။ရုပ်တရားကိုလှုပ်ရှားမှုတွေအများဆုံးတော့ပျက်စီးသွားတာနဲ့အလှရှားလို့ရတယ်။မှန်ပါပါဘုရား။ဉာဏ်လုံးလေးကဝိုင်းဝိုင်းလေးလုံးငယ်ငယ်လုံးကသူများတွေစာရင်အဟုံးမပြီးတော့မှန်သောကံတော့ကြီးတဲ့ကိုယ်တော်။ဒါလည်းအထက်ကိုလန်တက်သွားတယ်တော့ဉာဏ်လုံးကအထက်လန်သွားတယ်တော့ကိုယ့်ဟာကိုအထက်မကြည့်တဲ့ကောင်မျက်လေးကနေမျိုးနဲ့တက်တယ်။ကဲလှသေးတယ်။အမလေးကတော့ဘုရင်ရဲ့ကိုဟာကိုမှန်နေကြည့်မှန်နေကြည့်တော့ရိုးရိုးမကြည့်ရဘူးဆရာမကလည်းကိုတည်းဆိုးရတော့လေဘုံဘုံမြန်အရင်ဘာကိစ္စရှိလဲဟောဒါနဲ့တော့မေးရမှာလို့ငါလည်းကိစ္စရှိတော့ဘုရားကိစ္စခတဲ့နဲ့တော့လည်းမဲ့ဆရာမပြန်ပြောမှတယ်တော့လေအဲ့ဒါကတော့ငါကအရေးကြီးတဲ့ကိစ္စလို့ဆရာရှင်းလို့နေဘူးမှမပြောတဲ့အတိုင်းပဲငါကောင်းပါဗျာနောက်တဲ့ညတော့လည်းဆရာမလေးကလည်းဘုံဘုံနေဟောဘုံဘုံနေရမှာလေမေကကရောဘုရားတပည့်တော်မေကတုံးထားတာနော်လေဟုတ်ပါလေလေတော်လည်းကိုမေကနေနေထင်မလားမသိပါဘူးဘုရားတုံးထားတာဟုတ်ပါပြီဘုရားပြည်တယ်အကောင်းရှင်းတဲ့အချိန်ကျမှကိုယ်ခိုင်လဲမတိုင်နိုင်ထာသမတတိုင်နိုင်ခေါင်းပါလေဒါလေးအားရရပါဟောကိုပုံကိုကြည့်ရတယ်လမ်းလာလမ်းအော်ကြည်စားတော့ဝေးရတယ်ရဖို့ကောင်းနေတာကဲလေးလေး32ခုထားတာကျန်တာလေးမမှတ်နဲ့ဒီမျက်နှာတစ်ခုလေးပဲပတ်ချင်တာပြိတ္တအပြစ်တွေမတွေ့ဘူးလားမတွေ့ပါဘူးခင်ဗျာအဲ့ဒါလည်းပြိတ္တအလွန်လာပါလေလို့ကိုယ်ကိုထင်တဲ့ပုံကိုယ်လေးပဲတဲ့မှန်နေမှာပြန်ကြည့်အိုတဲ့အချိန်အိုအောင်ဆောင်တယ်တနည်းအိုအိုရမှာသို့တော့အိုတဲ့အချိန်ကအိုမဲ့ဒုက္ခကိုပြိုတဲ့အချိန်မှာမှန်ကြည့်စင်လာတယ်ဖတ်တာဟာကိုယ့်ဟာကိုယ်ဥမ္မာတော်ရရတာဟောတော်ရရတာအရင်တော့ဆိုရင်ပြိတ္တဒီချိုးပြီးပြီဆိုရင်မှန်နေလားကြည့်မှန်ကြည့်ကြတကယ်ကြည့်တယ်ဒီမှာဆက်ရတဲ့ရေတိုးကနေဟိုမှာမှန်နေပတ်ပတ်လေဆိုတော့မှန်ကြည့်ရမယ်ကိုယ့်ဟာကိုယ်ဟုတ်နေတာပဲပြည့်တယ်အခုမှန်ကြည့်ရင်အဲ့ဖြစ်နေမလားတော့ဥမ္မီဟာပြန်မရတော့ဘူးခင်ဗျာပြန်ပြန်ပြန်လာလေကိုယ့်ဟာကိုယ်ရတယ်ဟာဒီဟိုလေးတို့ဘောင်းဘောင်းလေးကနေပြန်ပြီးတော့ချိန်ပြည့်ပြည့်ပဲနိုင်နေအမတရားကအထည်တွေတွေ့နေတာလေးတယ်အဲ့ဒါပဲ32ခုထပ်သားလိုက်တာတွင်းလိုက်လှလေဆိုတာရှာလို့ရတယ်မှန်ပါဗျာအခုတော့ပြိတ္တရဲ့ကျွတ်တော့အားလုံးကမျက်နှာလေးတစ်ခုနဲ့အလုံးမရှိဘူးမှန်ပါဗျာမျက်ခုံးကောင်းတာကြဲတဲ့ပုဂ္ဂိုလ်ကပြိတ္တရဲ့မျက်ခုံးကောင်းကောင်းလေးတွေ့ရင်ခဏခဏကြည့်ရင်လည်းဘာခေါင်းတာကိုကြည့်ရင်လည်းပုဂ္ဂိုလ်ကဘာခေါင်းကောင်းလေးတွေ့ရင်ခဏခဏကြည့်ရင်လည်းဟောနာတဲ့အချိန်မရောက်ခင်တတရရလှလှပပကိုမျက်နှာလေးပြန်ကြည့်ငါလည်းပဲမေဇိမဘုရားရှင်တော်တို့တနည်းများရောပါရဲ့ငါပါကြီးလေးရွယ်နိုင်နေကိုယ့်ဘုရားကြီးပြိတ္တရဲ့ပါတော်မှာတက်နေတဲ့အလှမှကြံပါအောင်ပါလားကြံပါပါဘုရားဒါမျိုးစိတ်ကဖြစ်နေမလေးသူအဘုဒ္ဓနဲ့ငါအားမဖြစ်ကြမှာဖြစ်မှာပေါ့ဗျာပါပြန်တက်နေတဲ့ပါဘောပြောရတာအဲ့ဒီမှာမင်းကြီးကိုပြောလိုက်တာမင်းကြီးရဲ့မြတ်စွာဘုရားကမင်းတို့ဒီကိလေသာအာယုကံကိုလည်းဖန်ဆာခံလာရရင်မြင်မြင်သမျှအလှရဲ့တခုချင်းကိုဆွဲပြီးတော့ကိုယ်ပိုင်ဆန်းနဲ့32ခုဌာနကို32ခုပုံကြည်စမ်းပြိတ္တာရဲ့လှတယ်ဆိုတာရှာလို့ရတယ်မရပါဘူးခင်ဗျာအမလေးအကုန်လုံးပေါင်းစည်းထားလို့လူမပြောနဲ့တက်မဲ့အယုတ်တော်မှာလှအောင်ဖန်တီးထားရင်မလှဘူးလားမှန်ပါခင်ဗျာသို့တော်ပြိတ္တာရဲ့မြင်ရတာမမြင်ရဘူးမြင်ရပါခင်ဗျာပေါင်းထားတာလားတခုစီလားပေါင်းထားပါခင်ဗျာအကုန်ပေါင်းထားလို့တကယ်တမ်းတော့တခုစီပဲဟုတ်ရဲ့လားအဲကြောင့်တို့မြတ်စွာဘုရားကမေတ္တာထားတယ်။ပုထုဇဉ်တဘာဝမင်းတို့ရဲ့စိတ်တို့ဒီပေါ့ချင်းတိုင်းရင်နဲ့မမြင်တဲ့မေတ္တာစိတ်တွေပေါ်လာရင်တဏှာကင်းတဲ့ချစ်ခြင်းမေတ္တာစိတ်တွေပေါ်လာပြီဆိုရင်တော့အဲ့ဒီတဏှာအဖြစ်မခံနဲ့အတ္တိမသမေကာယိကေတာလောမနခတန္တသောမန္တနာလို့စတဲ့32ခုဓာတ်သာကမ္မထာနေစီချမ်းလိုက်စမ်းပါတခုစီတခုစီပုံလိုက်ရင်တခုစီတခုစီပိုင်းလိုက်ရင်အလှဆိုတာတကယ်မရှိပါရှင်းလားရှင်းပါဗျာအရှင်ဘုရားလေးတဲ့တရားရှာရင်ဘုရားပါဗျာတော်လေဒါကြောင့်လည်းပဲနတ်ပြည်တို့နိဗ္ဗာန်လို့ရှိတဲ့တိုင်းမှာနေရတယ်ဟုတ်လားဟမ်တရားရှာရင်ဘယ်မှာတွေ့ဘုရားပါဗျာအမှန်တမ်းပြောကြည့်ရှာမိရဲ့ဟောဒီကိုယ်ကိုယ်တိုင်ကောင်းမှလည်းမရှာပြီလားများပါလေသူများရဲ့အလှပေါ်မှာလည်းပြိတ္တရေးရှာရတာများပါလေသူများကြားလာပြန်လို့ရှိရင်ဘိုးသူတဲ့ကုဋ္ဌာတိုင်းဆုတာပဲဟင်းလို့ဆင်ញင်ရဲ့လားဆင်ញင်ပါပါဘုရားအခုလည်းတို့များပြိတ္တရေးဒီပလင်နာမှာပ
ပြည်ဒီဦးလေးရရက်လေးခတ်ပြီးဘုန်းကြီးလေးမောမတ်ဆိုရက်ခတ်ပေးနေအမှန်တရားပြောနေဘုန်းကြီးကြည့်နေပြည်ဒီဦးကြည့်နေတည်တယ်တည်တာဘောသဘောပေါက်တယ်ဘယ်လဲကဲဘုန်းကြီးရဲ့ပြည်ဒီဦးမှာပိုတာပါပါလားမှန်ပါပါဘာမှမပါဘူးပြည်ဒီသဘင်ရှိတာနဲ့မရှိတာပဲပေါ်တယ်ခေါင်းကြီးဝတ်တာနဲ့သင်္ကန်းဝတ်တာပဲပေါ်တယ်သုံးသက်လက်ဝတ်တာကပိုတာပါလားမှန်ပါပါဘုရားဟာဘယ်လိုဘသူကြည့်နေလဲပြည်ဒီဦးကြီးကတည်တယ်သာသေပြိတ္တိုင်ပြည်ဒီဦးလေးပြီးသွားပြီဆိုရင်ဟောဤနာမဘေလူဝါကရက်ခတ်နေတာဒီဘက်မှာဘုန်းကြီးကတိုင်နေလို့ပြည်တယ်အမှန်တည်းတော့ဘုသူ့ကိုကြည့်နေတာဒီဘေဘေရမလဲဘေလူဝါနဲ့ရှင်မကိုလေးရမှာအဲ့တော့လူအလုံးရဲ့မျက်လုံးအစုံကတနေ့တနေ့အပြက်ကိုရှာနေတာလားအဖြစ်ကိုရှာနေတာလားပြည်တိုင်အလားကိုပဲရှာပြီးတော့နှားလိုက်တာနှားလိုက်တာသူများကိုကြည့်နေနှားလိုက်တာကိုယ့်အကူကြည့်နေနှားလိုက်တာပဲအချိန်ကုန်နေတာပြိတ္တရယ်လူတွေရဲ့လောကမှာအဲ့ဒီနှားလိုက်တာဆိုတဲ့စိတ်နဲ့ကိလေသာမျိုးစုံဖြစ်နေတဲ့အချိန်မှာလောကမြင်နေသမျှအလားတွေရဲ့ပုံမှာ32ခုထာနာကမ္မထာနဲ့ဆင်ခြင်နိုင်နေတဲ့ဒီတဏှာလေးတွေရဲ့နှလုံးသားထဲကတဏှာကင်းတဲ့ချစ်ချင်းမေတ္တာတဘောမကြည့်ဘူးလားဒီလေပြိတ္တာတကယ်ကိုတန်လာပါကဘုလို့ယက်တိပြောတာကအကယ်၍မဇ္ဈိမဘုံကြီးကံကောင်းထောင်းမှဆိုပေါ့လေလူဖြစ်အောင်မယ်ဆိုရင်လည်းအပြောတော့ပါဘူးဟုတ်လားအဲပြိတ္တာကိုကဘုံကြီးမလို့ဒီစကားပြောတာတကယ်ဆိုရင်လူမှာဖြစ်နေတဲ့ကိလေသာစိတ်နဲ့ယဟန်နေမှာဖြစ်နေတဲ့ကိလေသာစိတ်ကိလေသာလို့ပြောတာမယ်တွေ့တွေ့ထားတဲ့တွားကတ်တဲ့တဏှာကတွေ့ရတယ်လူတွေကပြိတ္တာလေလူလာလာလေးမြင်မယ်တိုက်ကောင်းကောင်းလေးမြင်မယ်ကားကောင်းကောင်းလေးမြင်မယ်အဝဇာလာလာလေးမြင်မယ်ဆိုရင်အဲ့ဒီတဏှာကမခွာနိုင်ဘူးကပ်နေနေလို့ပဲတဏှာမှာတဏှာရှိတာတော့သို့တော့ဒီတဏှာရဲ့တဏှာကဟာဒီနေ့ပြည့်တဲ့ဆံမွေးအောင်ဖို့ဟာဒီဆံမွေးမပြည့်ခင်လေးမှာငါတို့ဆုံးကမထွက်ဘဲနဲ့တက်တော့တဏှာဘယ်မှာဆုံးကမနေဆုံးလေးတက်တဏှာစားဖို့သူပူဇာရင်သူဆွဲလိုက်ရင်တဏှာကဆွမ်းတင်ကန်းကြောင်းစေဒီလောက်ပဲရှိနေပူနောင်ပြင်းပြတဲ့ကိလေသာအလုံးရုပ်တဲ့တဏှာပေါ်မှာတဏှာကြီးရှိနိုင်မှာမဟုတ်ဘူးရှိနိုင်ပါဘူးခင်ဗျာမရှိနိုင်ဘူးပြိတ္တရရှိရင်ရှိမယ်ရှိတဲ့ကိုတော်ဟာလည်းပဲသာသနာမှာကြာကြာနေလို့မရပါဘူးရရနော်သို့တော်ပြိတ္တဘုသူရှင်တွေမလို့မရှိဘူးမပြောနိုင်ဘူးရှိနိုင်တယ်သို့တော်အနည်းအများရာဂိုင်းလို့လည်းတွက်ရင်တော့အလုံးကိုမနေဘူးလားရှိပါဘူးခင်ဗျာ 99.5% တော့ကျော်အောင်ပဲကောင်းတဲ့တဏှာကြီးမရှိဘူးလားရှိပါဘူးခင်ဗျာဒီဒါကြောင့်ကိုယ်ကိုပရိသတ်ရဲ့ဥဒိနာမင်းမေတဲ့မိဂွန်လေးကိုပြန်မေးကြည့်ပါဟောဤတန်ခါးလေးအမျိုးသမီးရဲ့အပေါ်မှာမေတ္တာစိတ်ဒီတဏှာကင်းခြင်းနဲ့ထားနိုင်လေဆိုတာဟုတ်နိုင်ပါမလားတဲ့ကုတုဇဉ်စိတ်မလို့မှောက်ကြည့်နိုင်ပြီတနေ့တော့အခါမှာလူလီပေါက်ပြတဲ့စိတ်ဓာတ်တွေနဲ့ပြင်းမာတဲ့စိတ်တွေမဝင်နိုင်ဘူးလားလို့ဥဒိနာမင်းတွေ့တယ်လို့တွေးလာခဲ့မယ်ဆိုရင်နဲ့ဟောဤတန်ခါးလေးမှာဖျားပေးထားတဲ့အနေဆုံး32ခုတတ်တာကမ္မထာဆိုတာတော့ရှိဘူးလားရှိပါတယ်ခင်ဗျာရှိတယ်ဆရာတော်ကြီးတွေကပြောမှုတယ်ဟာလေရဟန်းခံတစ်ခုမှာကိုတော်ကြီးကဘယ်လိုမကြည့်နိုင်အောင်လဲအဲ့ရစောပြန်းကြီးကအာပွားတယ်မစိုးပါဘူးဗျာနဲ့ကိုရုံးနဲ့ဘယ်လိုကြည့်နိုင်အောင်လဲဆိုတော့တော်တာဘုန်းတယ်ငါကပွားတယ်80ကျော်ပြီငါ80ကျော်မင်းတို့တော့မကြည့်ရဘူးခွာတယ်ဟာကောင်းတယ်ဘာဖြစ်လို့လဲဆိုရင်လည်းငါတို့ခေတ်ကမင်းတို့အရွယ်တန်တန်မှန်မှန်လူထွက်တိုင်တဲ့အရွယ်တော့ပါတဲ့ဘုရားတဲ့ဓမ္မရှင်မင်းတို့လက်မောင်းမစည်းကြတာတကယ်လေကျိုးနဲ့မချီကြတာတကယ်အကုန်လုံးလုံလုံကျုံကျုံသူတို့ခေါင်းကစတုံးတော်မှာအခါတဲ့တောင်ဖို့တော့တောင်းခါတာမင်းတို့ခုခေတ်လို့စပင်းဂုံဝဲတွေကမရှိဘူးပါတဲ့တို့မှသူတို့ကြည့်ပြီးကိလေသာဖြစ်စရာဘာမှမရှိဘူးသူတို့ကလည်းအဝေးရနေနေတာအခုကမင်းတို့ဒီလောက်နီးနီးခက်ခက်ပေါ်နေတဲ့ခါနဲ့အတူတွေအစီတွေအပွင့်မျိုးစုံဝတ်ထားတဲ့ခင်မှာမင်းတို့ခုံးကြီးပြစ်တာကိုပုံပုံကောင်းနေပါလားခဲ့ပရိသတ်ရေပုထုဇဉ်စိတ်မှာအမျိုးမျိုးဖြစ်လာကြအကြောင်းရှိတဲ့ကိလေသာတွေကိုထိန်းပြီးတော့နေနိုင်တယ်ဆိုတာတန်ခါးကြီးရဲ့နှလုံးသားထဲဟောဒီအဖြစ်နဲ့အပြက်ကိုမြင်တတ်တဲ့စိတ်ပေါ်လာတဲ့အာယုံပေါ်မှာ32ခုထာနာကမ္မထာလေးဆင်ခြင်နိုင်ချက်ချင်းပြောင်းမသွားဘူးလားသောသောပြောတာလေလူမှာဖြစ်တဲ့တဏှာနဲ့ဘုန်းကြီးမှာဖြစ်တဲ့တဏှာတဏှာရဲ့တူတော်လည်းပဲစွဲလန်းမှုနေရာတွေ့ရတာမှန်ပါဗျာကိုစွဲလန်းတာကိုသိတယ်သောသောပြောလို့လည်းပြိဿနေမင်းသားလေးတဏှာလေးဆိုရင်ဒကမာကြီးတွေသဘောမကျအောင်မင်းသမီးတဏှာလေးဆိုရင်
ဟမ်ဒါဘောဒါကိုလေးစားလေဟုတ်လားအဲ့တော့ပြိတယ်အကုန်လုံးကအလားကိုအာရုံပြုပြီးလှလိုက်တာဆိုတာလေးနဲ့ညင်သွားတာပေါ်လို့လေးနဲ့ညီခိုင်းလို့ရရင်လက်ကလေးညာခိုင်းလို့ရရင်အိမ်နဲ့ကနေခေါ်လို့ရရင်မခေါ်ရဘူးအဲ့ဒါကြောက်တယ်ဟုတ်လားအဲ့တော့ပြိတယ်ဆင်းတာနိုင်ရောကိုယ်မှာတဏှာတွေညာညာတွေပူလောင်ခံရတယ်ဘောခုံးကြီးတော်လိုက်တာဒီရွယ်လူလူနေနေရွယ်လေးနဲ့စာမေးပွဲလေးအောင်ဂျုံစာကိုဖြည့်နေရပြန်ပြီဖြည့်မနေဘူးလားဖြည့်ပါဗျာကိုယ်အိမ်ကသားသမီးတွေပဲကြည့်လိုက်ကိုယ်အိမ်မှာသားသမီးတွေပြိတတ်ရင်15နှစ်သားလောက်ကနေ25နှစ်လောက်လာဆိုရင်ပူရတာမပူရဘူးပူပါဗျာဟောဒိဋ္ဌိရဲ့ဒီခေတ်ကလည်းနေရာမျိုးစုံမပေါ်ဘူးလားမနေရတာမှကြောက်တော့မှတနည်းအောင်မြောက်ကလမှာဟောတော့ကြောက်ကြောက်ဟောပြီးကြောက်ရည်နေတာတော့ဘုခိကလည်းလို့တခါကြီးဒီချမ်းသာခြင်းအဋ္ဌိဒုအယိုက်မခံရစေနဲ့လို့ဘုရားဟောတယ်လို့အဋ္ဌိဒုတာကိုဆောင်ရမယ်လို့ကြောက်ကြောက်ဟောပြီးမှအဋ္ဌိဒုရဲ့ဒီလက်မပေါ်ဒီခေတ်မပေါ်ဘူးလားဆိုဓာကြီးကရည်ရည်ဓမ္မကြီးကပေါ်ပါတယ်ဘုရားတို့ကလည်းရည်နေမှမြင်တတ်တာဘုံကြီးလည်းမပေါ်ဘူးလားဟာအဲဒီတော့လည်းဒုကလည်းပေါ်တယ်လို့ဟုတ်လားတို့မော်ဒယ်လည်းရှိတယ်တို့ခတိလည်းရှိတယ်ဟုတ်လားပြည့်တယ်တို့မျိုးစုံမရှိဘူးလားဟာတို့မျိုးစုံနေရာမျိုးစုံပေါ်နေတယ်အင်္ဂါသားတွေ15နှစ်နဲ့25လောက်ဆိုရင်ပူလို့ကောင်းတာဘာလဲလဲတပိတ်ဆိုင်ကောင်းဘာဖြစ်မလဲဟာဟိုခန်းကြီးကန်းတော်မနာဟိုနေရာဒီနေရာရောက်မှာမျိုးစုံပူရတာဟာအဲ့ဒီပူနေတဲ့အကျယ်လေးကိုဘုန်းကြီးကြောင်းမှာလာကြည့်15နှစ်သားကိုရင်လေးနဲ့25နှစ်သားဦးစင်းလေးကြီးတို့တို့လောဘအကြီးဆုံးကြီးဟာဒီနေ့ချင်းမအောင်ပါအတ္တမဝင်ပထမရမယ်ပါအတ္တမဝင်ဒုတိယရမယ်ပါဒါတွေကအာရုံပြုနေတာဒါကြောင့်တဏှာတော့ရှိတယ်ဆွဲလန်းတဲ့နေရာတူရဲ့တူပါဘူးဗျာတူဒါကြောင့်32ဘုဒ္ဓံသာအာယောဘောမှာကိုယ်တိုင်ခံစားလို့ပြိတ္တစိတ်တွေပြန်မနေဒီ32ဘုဒ္ဓံသာခန္ဓာကိုယ်ဘောမှာအာယုန်လေးခွာနိုင်တဲ့တဏှာရောမျက်လေးကိုကြည့်ရင်ဖြင့်သူတို့နှလုံးသားထဲကတဏှာကင်းနေချစ်ချင်းမေတ္တာပေးပြီးတခဲကိုကြီးညိုစေရပါဘာလမလားအဲ့တော့သူများကိုအပြစ်မြင်နေဆိုရင်ကိုယ့်ရဲ့တဏှာကိုအရင်ပြန်စစ်ဟုတ်ပြီလားအဲ့ဒါခုနကစကားတခွန်းကြံနေတယ်အဲ့ဒါကျိုးကတော်လေးမေတော်ကြီးခေါ်တယ်တချို့ကဟာဘုန်းကြီးနဲ့မေတော်ကြီးချောင်းတချို့ကမာကြီးခေါ်တယ်ကျွတ်ညီမလေးခေါ်တယ်တကယ်တော့ဟိုညာတော်လေးအဆက်တဲ့စကလုံးတော့မဟုတ်ဘူးပေါ့တို့တော့မေတ္တာစိတ်တောင်ထားရပါမယ်လို့ခေါ်ခဲ့ရင်နှုတ်ကထွက်တဲ့စကားတွေတကယ်တမ်းတော့ကြီးမားတဲ့အဖြစ်တော့မဟုတ်ဘူးပြိတ္တာအမမို့ပဲနဲ့အမခေါ်တာပြိတ္တာတကယ်သူ့ရဲ့ဖြူစင်တဲ့မေတ္တာလေးလားခေါ်ရင်ပိုတော်မှသဘာဝမကျဘူးဒီလူကြီးကဘုဒ္ဓဘာသာအာရုံကြီးမှာဒကမကြီးဘက်ကလည်းတဏှာကင်းသွားတယ်တဏှာဘက်ကလည်းတဏှာကင်းသွားတယ်တကယ်ကိုဘောနမအင်းကြီးပြန်တွေ့ရတာမတူဘူးလားဟုတ်ပါဘူးဗျာဒီဒါကြောင့်ကိုတော်လေးတွေပေါ်မှာဥဒေနာမင်းမြင်တယ်လို့မမြင်ပါနဲ့စောစောကဓမ္မတွေမြင်တယ်လို့မမြင်ပါနဲ့ဟုတ်လားတရားနဲ့တရားတွေ့ရတဲ့အချိန်မှာဆုံရတဲ့တတ္တတူတူလေးအဲ့မှာအပြန်လာတလာကင်းတဲ့ချစ်ချင်းမေတ္တာတွေပေးကြရင်ချင်းသာသနာကြီးနဲ့တိုးတက်ကြီးပွားမယ်သာသနာတော်မှာအရှင်ဆုံးအရှင်မြတ်လေးတွေမြောင်များစွာပေါ်လာလိမ့်မယ်ဟုတ်လားနောက်တစ်ဆင့်တဏှာကင်းတဲ့ချစ်ချင်းမေတ္တာဟာဘုဒ္ဓဆင်သာမလုံးလေးတွေပေါက်ပြားတဲ့ဒီစိတ်ကပြောင်းလဲသွားတဲ့ဆိုရင်ဒီကိုယ်တော်လေးမှာနောက်ထပ်လက်နက်ကောင်တစ်ခုရှိပါသေးတယ်တဲ့32ကုဋ္ဌာတကမ္မထံစီချမ်းလိုက်ရင်လှတယ်ဆိုတာရှိသေးလားရှိပါဘူးခင်ဗျာမရှိဘူးပြိတ္တရဲ့ခွန်ကြီးတို့လေအခုအဲ့ဒီတရားတော်တွေအများကြီးဟောတယ်ဘာဖြစ်လဲကိုယ့်အကောတကယ်လေးဖြစ်ခဲ့ဘူးပါလဲဟာကိုယ့်အကောပြိတ္တရဲ့တရားဝဲသွားမဲ့ဆိုရင်ခင်ဗျားတို့အိမ်ကနေပြီးတော့မင်္ဂလာဆောင်ထွက်တယ်လို့ပဲခင်ဗျားတို့ကတော့ဘေးကနေပိုင်းနေကျွတ်တို့လည်းပါပြီးတော့ကိုယ့်အကောမျက်နှာပြန်ကြည့်နေဟောချင်ပြန်ကြည့်နေတာဗီဒီယိုထဲမှာဘယ်လိုများပါမလဲဟောနည်းနည်းတော့စိုးရိမ်တာပဲပုထုဇဉ်စိတ်သို့တော့အခုတော့အားရမရှိတော့ဘူးဟေးနေကောင်းရင်ဟောမယ်နေမကောင်းရင်လည်းမဟောဘူးဟာငါပြိတ္တရလှလှမလှလှငါကအရွယ်ပြီးမှပြန်တည့်ထားတာမဆန်းတော့ဘူးဟောပြိတ္တရကဲလေလို့ရတယ်ဟုတ်ပါဘူးအခုရွယ်ပြီလားရွယ်ပါဘူးခြေနေကောင်းနေတယ်မလားအားမလဲအဲ့ဒါကောင်းတယ်အဲ့တော့ပြိတ္တရဥဒိနာမင်းဒုတိယအဖြစ်ကြားသွားပြီပြန်နေချုပ်နေမေတ္တာသစ်ဒီဘုဒ္ဓဆင်းသမားဟောပျက်စီးသွားတဲ့အချိန်မှာငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်က32ခုထပ်တာကမ္မထံပြထားပြီးဖြစ်တဲ့အတွက်ကြောင့်ဟောဒီကိုယ်တော်ရင်းမြင်လာသမျှကြုံလာသမျှအလှတရားရဲ့အပေါ်မှာ32ခုထပ်တာကမ္မထံစီးပြန်နေတယ်သာသနာမှာသီလသိက္ခာသမာဓိသိက္ခာပညာသိ
မှန်လားမှန်ပါဗျာဒါဆိုရင်အဖြေနှချက်ရပြီကျင့်တတ်ပြီကျင့်တတ်ရင်တဏှာကြီးထိုးပြန်လို့ရဘူးကျုပ်ကတဏှာကြီးတော့ဟောင်းနိုင်မယ်ထင်တာကိုဟောင်းရမှလည်းနည်းနည်းဆောင်သွားနည်းနည်းသိမှဖြစ်မှာဟုတ်လားအဲ့တော့ပြည်တတ်ရင်ဥဒိဏမင်းကနားတော်လို့အရှင်မရအရှင်မရပြောသလိုလားတော့သဘာဝတော့ကြားတော့ကြားပါလေလက်မခံလေးဘူးအရှင်မရပြောတာတော့သဘာဝတော့ကြားပါလေဒါပေမဲ့အရှင်မရဟောဒီကိုယ်တော်လေးနေ့တိုင်းတိုင်းသူတို့ရဲ့ဆွမ်းအားအတွက်ကြိုးစားရင်းနဲ့စာပေတင်ကြမ်းရင်းနဲ့အချိန်ကုန်နေရတာသူတို့ရဲ့နှလုံးသားမှာကာယဘာဝနာတွေကဘယ်လောက်များပွားထားလို့လဲသူတို့ရဲ့တမာတိသီလတမာတိပညာတွေကဘယ်လောက်များခိုင်မာနေလို့လဲတဲ့အရှင်မြတ်ပြောသလိုမျိုးကာယဘာဝနာတွေကိုအပြစ်တွေကိုလည်းမြင်အောင်ပွားထားကြမယ်သီလဘာဝနာတမာတိဘာဝနာပညာဘာဝနာတွေကလည်းရင့်နှံနေမယ်ဆိုရင်တော့ဟုတ်ပါလေခင်ဗျာတဲ့မြင်သမျှအလတရားရဲ့အပေါ်မှာအပြစ်တွေမြင်အောင်ရှုရင်းနဲ့ပယ်တတ်နိုင်ကြမှာပါဒီကိုယ်တော်တွေအားလုံးကအရှင်မယားပြောသလိုဘာဝနာမျိုးစုံကိုခိုင်လေးပိုင်လေးတာမှမဟုတ်ပဲဗျာတဲ့ဒီလောက်လေးနဲ့တော့မဖြစ်နိုင်လေဘူးထင်တယ်။ကဲပရိသတ်ဥဒိဏမေလက်ခံမိလား။ဒုပရိသတ်ကလက်ခံမိလား။လက်ခံမိလက်ခံရအောင်ဆိုးသိလို့ရပြီ။အဲ့ဒီမှာဥဒိဏမေကိုပြန်ပြီးတော့မလျှော့တာကဗရဒောစာမဖြစ်ဘူး။မင်းရဲ့ဟုတ်ပါလေ။ဟောဒီကိုယ်တော်လေးပရိယတိသာဝေကိုအောင်မှန်းရဘောအတွက်ကြိုးစားနေရတာနဲ့စာအုပ်နဲ့မျက်နှာမခွာရင်းနဲ့အချိန်ကုန်နေတာလည်းမှန်ပါလေ။ကာယဘာဝနာဘောမှာမရှိပွားရတာလည်းမှန်ပါလေ။အေးသီလသမာဓိပညာမခိုင်နေရတာလည်းမှန်ပါလေ။တို့တော့ငါတို့မျက်စွာဘုရားကအဲ့ဒီအတွက်လေကြိုးတင်ပြီးတော့သူတို့ကိုမင်ထားပြီးသားပါ။ပရိသတ်ကြီးလျှော့ရတာအဲ့ဒါပဲပြိတ္တမလျှော့ဖို့လိုတယ်။ပြီးတော့မြတ်စွာဘုရားကဗာမိတ်နဲ့ညာပေါ်ဥဒိဏမင်းကမေးတော့မင်းကြီးရဲ့ရှင်တော်မြတ်ဘုရားကငါဘုရားရဲ့သားတော်သမီးတော်ယံမဲ့ဖြစ်ပါစေလူပဲဖြစ်ပါစေ။ဟောဒါပြီနော်။သက္ကုံတရေသောတိရေကာတိတရေဇေဝင်တရေကာယတရေမနိတရေလို့ခေါ်တဲ့ဣန္ဒြေ6ပါးတကား6ပါးကိုအမြဲတမ်းတတိဆိုတဲ့အဆောင်လေးနဲ့လုံအောင်စောင့်မှလို့မိန့်ထားတဲ့တရားရှိပြီးသားပါ။ကဲဒီတရားကဘယ်ဟာအခုမှဟောတာဘွဲ့ရလား။ဟုတ်ပါဘူးဗျာ။ဘုရားရဲ့သာသနာမှာနေတဲ့ယံမဲ့ဖြစ်ဖြစ်လူဝဲဖြစ်ဖြစ်အာယုန်၆ပါးကာမဂုဏ်တရားတွေနဲ့ဆုံးနိုင်အာယုန်နဲ့ဓဝရဆုံးနိုင်ဆုံးနိုင်တကားပေါင်းနဲ့တူတဲ့ဟောဒီဓဝရတကားပေါင်းကိုတတိလေးနဲ့စောင့်ထားတဲ့ဒီလိုက်ဘာနဲ့စောင့်တာတတိလေးနဲ့စောင့်ထားရင်မင်းတို့ဒီမြင်လာတဲ့အာယုန်လေးဒီတကားတော့ပိတ်ထားတဲ့အတွက်မင်းတို့ရဲ့အုံနောက်တဲ့စိတ်သက်တဲ့နှလုံးသားတွေမတိုးနိုင်တော့ဘူးတဲ့ဒီတရားဟောထားတဲ့အတွက်ငါတို့ရဲ့သာသနာမှာနေနေရတဲ့မိတော်တော်အာလုံးတို့ဒီအာယုန်6ပါးနဲ့တွေ့လာပြီဆိုရင်တော့မိမိရဲ့မျက်စိနားနှာလျာကိုယ်စိတ်လို့ခေါ်တဲ့ဒွါရ6ပါးတကား6ပါးကိုတတိဆိုတဲ့အဆောင်လေးဓာတ်ပြီးတော့လုံအောင်နိုင်အောင်ထိန်းထားကြပါလေ။ဟောနောက်ဆုံးပြည့်တဲ့တန်ခါတော်အရှင်မြတ်ဒီသာသနာမှာတနာကင်းတဲ့ချစ်ချင်းမေတ္တာနဲ့အသက်ရွယ်ကြီးဝါတော်ကြီးမှလွန်လေအထိနေနိုင်သွားခြင်းဒီတဲ့နောက်ဆုံးလက်လက်ကောင်းကတော့တတိဆိုတဲ့တကားဆောင်ကိုဘယ်မှာချတာ။ဒီအဆောင်ကြီးရဲ့ကိုတို့ပြည့်တဲ့ဝေဒနာတရားဖွင့်လာလို့ပြောတာဝေဒနာပါဗျာဟောနံပါတ်၅ဆောက်တယောက်ပဲဗျာပြေတယ်ဟာခင်ဗျားတို့ဘုံဝင်နေအာရှင်ရတရားဝဲရှိရှိမရှိဒီကြုပ်ကိုရှင်ရောက်ပါဘုံရဒီကဘယ်သူမှဘုံဝင်နေဆိုပြီးတော့ဆောင်းခိုင်းထားတာလို့တကားဆောက်တာရှိဝင်နေလဲဝင်လို့ရတယ်ဟာမရဘူးပြေတယ်ဒီတိုင်းပဲမျက်စိရှိတော့နှာတာမမြင်ဘူးဗျာနားရှိတော့အတန်ကောင်းတာလည်းမကြားဘူးနှာခေါင်းရှိတော့အနံ့ကောင်းကောင်းလေးကိုမနံ့ဘူးလားရှားရှိတော့ရတာကောင်းကောင်းလေးကိုဟာပြည့်စုံခန္ဓာကိုယ်ကြီးရှိတော့အထီးတွေ့ကောင်းကောင်းလေးကိုဟောစိတ်ကြီးရှိနေတော့အာယုံကောင်းကောင်းလေးကိုမခံစားဘူးလားနေတိုင်းနေတိုင်းပြည့်စုံခေါင်းကြီးဓွာရနဲ့အာယုံကိုဆုံးနေကြတာပဲဒီတော့တန်ခါတော့အရှင်မြတ်ကြီးမကြီးနဲ့ကို့ဓွာရနဲ့အာယုံနဲ့ဆုံတိုင်းဆုံတိုင်းပြည့်စုံခုံမင်းတန်များလာခေါ်ခဲ့တာများ
ญาณโนนี้เนี่ยละในอายุนี้พอมาเห็นได้ไม่จริงหรอจริงครับเนี่ยละได้กว่านี้ไม่ยอมนะครับได้เนี่ยละได้อย่าเห็นโยมไม่ละได้เนี่ยครับครับอยู่ๆนี่เสียได้มาหรอครับครับอยู่ๆจะสู้ครับเห็นแล้วคนเนี่ยยอมไม่ได้ครับครับสักกะลงอ่ะตะลงเนี่ยอธิบายกว่าไม่เอาล่ะครับละได้นี่เห็นได้ในขาจักเนาะเห็นทั้งมาได้อ๋อมาปี้ไดตองไม่ได้ยุบซูได้ปี้ได้เนี่ยชูขึ้นบลูช็อตสร้างมาจ้ะฮะนอกจากถอดได้แล้วนี่แกไม่ได้เลยอายุแล้วมาพอได้ล่ะล่าราเนี่ยเห็นได้เลยอภิสารบ่ว่าครับไม่รู้จริงมุล่ะฮะปริได้อภิสารล่าราก็ปွားแล้วยุบซูได้ตัวก็ซูได้เว้ยกูเนี่ยยันๆขึ้นมาบ่มาแล้วไม่ใช่ตลอดตัวก็ยุบซูในประมาณกูอ่ะนี่เนี่ยนี้ได้ยุบขึ้นมาซูได้เบลูฮูมาดิบาวเมลัยดาเนตุหอมไรได้นี้เนท้องนัตตะมาวาครับเอ้าล่ะเวมีเนอายุบมาตติโซเดตะกาซ่องไม่ရှိหิงโธปริเดโกไรโกไรนี้ได้นี้ได้ดิตะกาบ้องมานาตะเนี่ยนี่กูอ่ําปี้นี่ดาไม่ရှိมุล่ะครับเอ้ตะดิเกเนปุคคเรก็อ่ําปัดดีปี้ปิยอล่ะเยล่ะไล่ดาล่ะมาเดโซเรน้อมมาโยเจนไล่ดาโซเรอภิสาติโภวะตะนาเลปัมมะละယုတ်ဆိုးတဲ့တော့ယုတ်ဆိုးလိုက်တာယုတ်ဆိုးလိုက်တာဆိုတဲ့စကားရင်းတော့မှာဓမ္မနတ္တပါလာပြီမပါဘူးလားအဲ့ဒါပဲတန်ခါတော့အစဉ်ပြက်ဒီမှာမျက်လုံးမပါဘူးလားမပါဘူးနားမပါဘူးလားမျက်လုံးနဲ့မြင်နေတာရှိမယ်နားနဲ့ကြားနေတာရှိမယ်မြင်လာသမျှကြားလာသမျှအာယုံရဲ့အပေါ်မှာတတိဆိုတဲ့တကားဆောင်ဆောင်ထားတဲ့အခါကျတော့မြင်ရင်မြင်တယ်ကြားရင်ကြားတယ်နိုင်နိုင်ပြိတယ်သူ့အမှတ်နဲ့သူကပ်မနေဘူးအလုံးမှန်တဲ့စကလုံးတွေပြည်တယ်ဝိပဿနာအကျိုးဆိုတာလေတကယ်လုပ်တာအဟုတ်ဟာချမ်းမြမ်းသာသာခံစားရပြည်တယ်နာရင်နာရင်စားရင်စားရင်ထိရင်ထိရင်ဆိုတာကြံတဲ့အာရုံတွေပေါ်မှာထားလိုက်တော့ဘုန်းကြီးတို့ကျမ်းမာရေးမကောင်းစိတ်ဝင်ပေါ်မှာတက်မာသုရောဘုရားကြီးကိုအနန္တကျေးဇူးရှင်ထဲမှာအဲ့ဒီအချိန်မှာလေအရင်တုန်းကထည့်ထားကြတာတော့ဟောအနန္တမန္တငါးပါးလဲဘယ်လောက်အထိကျေးဇူးတင်သွားလဲဆိုရင်အကေရိတာမာစီသောဘုရားကလက်ရှိထင်ရှားရှိခြေအစိုးကိုနှစ်ခုနဲ့လိုက်ပြီးအဖီလို့တော်ရင်ထဲမှာခေါ်ပြီးတော့အာရပါရကိုကြည်ကြည်နဲ့နဲ့ထုတ်တိုက်တာနှစ်ခုတိုက်တာဘာဖြစ်လို့လဲဟာသောဘုရားကြီးပေးလိုက်တဲ့ဘုနကပြောတဲ့အမှတ်လေးတွေထဲမှာစားရင်စားတယ်စားရင်စားတယ်ဆိုတော့ဘာမှတော့ထုတ်မမှတ်ဘူးဝါးတယ်ဝါးတယ်ဝါးတယ်ဒီဘက်တစ်ခုလုံးကပျက်စီးနေပြီဒီဘက်တစ်ချမ်းလုံးကပြိတိုက်ပျက်စီးလာမှာလေသူတို့ကကိုယ်ကိုလည်းလင်းလို့မရဘူးကိုယ်ကလည်းသူတို့ကိုလင်းလို့မရဘူးသူတို့ကပြောတယ်မစ္စကုံးကရေမတော့ပါဘူးဒုတိအောင်လည်းမတော့နဲ့ဒုမတိအောင်လည်းမတော့ဘူးဘာဖြစ်လို့လဲဆိုရင်နဲ့မင်းလေဘင်းတစ်ချမ်းကကြက်သားတွေအားလုံးပျက်စီးသွားတာပြီးတော့မင်းရေတောက်လိုက်ရင်တောက်လိုက်တဲ့ရေဒီမင်းထင်တာကအောက်ကိုဆင်းပြီးအဆိုင်ထဲရောက်မယ်လို့ထင်တယ်တကယ်တော့အဲ့ဒီရေကလမ်းကြောင်းပြောင်းပြီးတော့အဆုတ်ထဲကိုရောက်သွားမယ်အဆုတ်ထဲအဲ့ဒီရေကြီးရောက်ပါအများကြီးမင်းခန္ဓာကိုယ်စီဘယ်အချိန်မှလှုပ်နိုင်ရှားနိုင်မှာမသိတဲ့အတွက်ဒီအဆုတ်ထဲမှာနမောနီယာထပ်ဝင်ပြီးယောဂနောက်တစ်ခုထပ်လို့ရှင်ယုံအောင်မလို့လို့လဲဆိုနေတိုင်းကျုပ်ကိုခေါ်သွားတခါလေသူတို့ဆက်ထဲမှာဖြစ်တခါကျုပ်ကမှာလက်တိုင်းပုံမှာထိုင်နေထိုင်နေကျုပ်ကိုဓာတ်ရိုက်နေတဲ့ဆက်ကအပြင်းနေတဲ့သူဓာတ်အောင်ကြီးကြောက်လို့သူအထက်တော်မမင်းဘူးအပြင်းကတော့မှန်လို့လည်းကိုစီကာနဲ့လန့်လန့်ပြောသူကဆက်ကရိုက်နေရိုက်နေတဲ့ပုံကိုကျုပ်ကိုဓာတ်တီတီနဲ့ပြတယ်ကဲကဲရှိကိုယ်လည်းမြင်အောင်ဥပမာဆိုတော့ဒီကဒီမှာတည်းကျုပ်ဘာကို TV ကြီးပြတယ်ရိုက်ရတယ်ဘာဘာနဲ့ဆက်ရတယ်ကျုပ်ကဒီမှာအလုံးကြည့်တဲ့ဟိုခချွဲချွဲအရေးလေးတော့ကျုပ်ကတိုက်တယ်တိုက်တယ်သူကအသားလေးတိုက်လိုက်တာလည်းအင်းလည်းအမေကြီးလည်းယောဂါဆိုပေါ်တာလေးဖြည်းဖြည်းလေးယူလိုက်လေ Okay အဲ့ဒါလည်းဘာမှမဖြစ်ဘူးနည်းနည်းလေးကျဲတဲ့အရေးလေးကိုတိုက်တယ်ဟောယောဂါတောက်ပါဆိုတောက်တယ်အဲ့ဒါမှကျုပ်တော့ကျုပ်လည်းပဲအကုန်မြင်နေရတယ်မအကုန်ဆင်းပါဘူးကြည်ပါကြည်နေပါကြည်ပါတော့တော့ဆင်းနေဆင်းပါတော့နည်းနည်းကျဲတဲ့အရေးလေးတွေကအဆုတ်ပတ်သွားတယ်နောက်ကျတော့ရေအကြီးလေးတစ်စုံတည်းတောက်တော့မြေမှာတော့ခါရေအကြီးကျော့ဉာဏ်စရလို့အဆုံးလို့ထားပါအဲ့တော့မင်းယုံကြည်လားအေးဒါကြောင့်မင်းရေကိုတောက်ရင်နောက်ထပ်ယောဂတူမှဆိုးရတယ်မတောက်နဲ့လို့ပြောပါနဲ့မတောက်ပါနဲ့အာပရိသေတောက်လို့ပဲဖြစ်တော့မကြောက်ပါဘူးအဲ့ဒါပဲအဲ့ကြောင့်လုံးဝပျက်စီးသွားပြီဆိုတော့ပြောလို့ရတယ်ဘာဆိုင်ရမလားအစားပေါ်မှာတင်တာကတ်ရင်ဒ
ဒီတဏှာကတော့တော့ဒုက္ခပြီးတော့တယ်ပြီးတော့ဘာလို့လဲဆိုရင်ဘီနာမှာဆံရုပ်တိုက်တဲ့ကလေးရတယ်ဗမာပြည်ကနေခွဲရတာဆံအောင်လေးတွေပဲဆံအောင်လေးတွေကိုမမအောင်လေးလို့တိုးတော့ဒီမှာဆံအောင်နေမယ်တော့ကလေးရုံပြောတယ်ရပြလေးတွေရောမင်းကြီးတွေဆိုဖုံဖုံများပါလို့ဆံရုပ်တော့ဆံရုပ်လေးကခွာလာတယ်လေအမီးစုံလေးတပည့်စုံလေးတစုံပဲဒီဘက်ကလုံးဝရွက်နေဗမာမှာလွတ်တော့မယ်ဒီဘက်ရွက်နေတဲ့ပစ္စတဲ့ကိုသိကြတယ်သူတို့ကလည်းဖြည်းဖြည်းလေးတက်အောင်မနေတဲ့ဟာအဲ့ဒီဘက်လေးနဲ့ပဲမှာဘာလို့စဉ်းစားလိုက်လဲဟာမာစီစော်ရဲ့အမှတ်ကိုတော့တုံးမှဖြစ်တော့တယ်သူတို့ပြောတယ်ငါမျက်စိမှိတ်ပြီးတော့နေငါ့ကိုတော့ဘုန်းဘုန်းဇာဟာပါဘုရားနှကောင်းဇွန်းနဲ့လာတော့တော့မလုပ်ပါနဲ့လို့ငါမှတ်မှဖြစ်တော့တယ်မမှတ်မှဒုက္ခရောက်တယ်သူကနံပါတ်၄လေကြောင်းမှပြောင်းသွားတယ်နံပါတ်၄တီးသွားတယ်တီးလို့အဟုတ်အဟုတ်အဟုတ်ဆိုရတယ်အလုံးလို့နေတဲ့ဒီတန်ရကအချိန်ကြီးပြန်ပေါက်အဲ့တော့ပြီးလို့လည်းမဖြစ်တော့ကျုပ်မှလည်းမလုပ်ဘူးတို့တွေဆက်လုပ်တတ်ပြီဆိုရင်ဝါတယ်ဝါတော့ဘာလဲဝါတယ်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 ဝါရင်ဝါရင်လည်းသူ့အတူဝါတဲ့အစားသူ့ကဒီဆက်လုပ်လို့ဇွန်လေးပဲသူ့ကိုကြားသွားမှသိတယ်သူ့အတူဝါတာပဲမဲ့လို့လည်းဝါတာပဲမဲ့လည်းကြားသွားတယ်ကိုယ်တော်မှတ်စရာမလိုဝါတာလည်းညိုတဲ့နေရာကြီးတာလည်းပြောညိုတယ်ညိုတယ်မှတ်ရင်ညိုတာကိုတဏှာကပ်မှာဆိုတော့တဏှာအထိမရောက်ပခန့်တော့ဝါတာလည်းပြောလို့ဝါတယ်တခါတခါဆံမျိုးတော့တကယ်မှတ်ကောင်းတဲ့လေးဆိုပြေးလိုက်မိနစ်50လောက်ကြာတယ်သူတော့မိတ္တရဲ့ငါတော့ဒီကံကြပါဝင်လို့ဘာနေတော့တရားတော်ဟောပြရမယ်ကံကောင်းထမတော့တကယ်ပဲဘွားပြေးလိုက်အဲတော့လို့လားမိမိရနာနဲ့ဒွါရကနဲ့ဝေဒနာမြတ်အာဇုံပြေးလိုက်အမတ်တတိကင်းသွားတယ်အဲ့ဒီတကားပေါ့မှာဝေဒနာလေးနဲ့ဖြစ်ချင်းအကုသို့ညောင်းညောင်းဆိုမလာဘူးလားအဲကြောင့်တန်ခါတော့အရှင်မြတ်ဒီမှာပြေးလိုက်ခေတာကြီးတာလည်းပါမယ်။မျက်စိနဲ့မြင်တဲ့အာယုံပေါ်မှာနားနဲ့ကြားတဲ့အာယုံပေါ်မှာနှာခေါင်းနဲ့နားနဲ့အာယုံပေါ်မှာခုံမင်းမှုဆိုတာခဏတော့ရှိရင်ရှိမယ်။ဆွဲဆွဲလန်းလန်းဆိုတာအလုံးမနေဘူးလား။ဟာပြည့်တဲ့ရှင်ရှင်လေးပါ။တကယ်ကခုံမင်းဆွဲလိုက်ရင်သာသနာဘယ်တော့သာသနာလေးရှိမလဲ။ညမတိုင်းကမှရှိရတဲ့သာသနာဆိုတာအနည်းဆုံးအကြီးတန်းတော့တော့ရှိတယ်။ပရိယတ်တိသံဃာဝဲကိုဖြည့်ဖို့တဲ့ကိုယ်တော်လေးကြည့်တယ်။တန်ဖိုးရှိတဲ့ကိုယ်တော်လေးတွေဒီပါပဲ။ဟုတ်လားအဲကြောင့်တဏှာကင်းတဲ့ဒီကြော်လေးတွေချစ်ချင်းမေတ္တာပုံတို့ပြည်တယ်ကလည်းအမေလိုအမလိုညီမလေးလိုမေတ္တာတွေပြန်ပေးဆရာတကာရမှာပြည်တယ်သာသနာကြီးဝါးကြောင်းညီအများကြီးလုပ်လို့ရပါလေညီမလားဘုန်းကြီးတို့ကိုတိုင်ဒီပြည်တယ်ဒီကနေ့အမေရဲ့အမရဲ့မဟုတ်တဲ့ပုံကိုယ်လေးနဲ့တွဲပြီးတော့ကိုအမေတို့ကိုအမတို့တကယ်ကိုသာသနာကျွေးပြနေတာအောင်မြင်ပါလေအဲကြောင့်ဥဒိနာမင်းရဲ့နံပါတ်3အဖြေကတော့ကိုမရှိဘူးလားရှင်ပါဗျာဥဒိနာမင်းရဲ့မိန်းကလေးကိုဗရဒသမတိဖြေလိုက်တာမင်းကြီးတဲ့မင်းကြီးပြောသလိုမေတ္တာစိတ်ကုန်တဲ့အခါမှာ32ခွဋ်တာကမ္မဋ္ဌာန်းနဲ့စီပြန်နေတဲ့ဒီကိုယ်တော်လေးသူတို့ရဲ့ယထားတဲ့သီလသမာဓိပညာကိုခိုင်အောင်ညင်အောင်တိုးတက်အောင်ကြိုးစားတော်မူခဲ့သလိုမင်းကြီးပြောလိုက်တဲ့32ခွဋ်တာကမ္မဋ္ဌာန်းပေါ်မှာကာယဘာဝနာသီလသမာဓိဘာဝနာမခိုင်နေတဲ့ပုဂ္ဂိုလ်တွေများကြတော့မြင်ရင်မြင်တယ်ကြားရင်ကြားတယ်နိုင်ရင်နိုင်တယ်စားရင်စားတယ်ထီရင်ထီတယ်ကြာစီစိတ်ကူးတော့လေကြာစီစိတ်ကူးတယ်လို့ဒွါရ၆ပါးမှာပေါ်လာတဲ့အာယုန်တွေကိုတတိဆိုတဲ့တကားအဆောင်လေးထားပြီးတော့မှတ်လိုက်တဲ့အခါမှာမြင်တဲ့အာယုန်ပေါ်မှာတက်မှတ်တဲ့လောဘတဏ္ဍာအဘိဇ္ဇာတွေကိုလည်းပယ်နိုင်ပါလေအေးမြင်တဲ့တဏ္ဍာပေါ်မှာမကြည်နဲ့တဲ့ဓမ္မနတတရားကိုလည်းပင်နိုင်ခဲ့ပါလေအဲ့ဒီတရားလေးနဲ့သာသနာတော်မှာရှက်တီလို့နေနိုင်ကြတာပါမှန်ပါမှန်ပါအဲကြောင့်သာသနာကသံဃာတွေအဲ့ဒီစိတ်ဓာတ်နဲ့နေကြသလိုဒုဒကဓမ္မတွေလည်းအခုအတိုင်းကတအုပ်နဲ့တအုပ်ကြမှာမေတ္တာတွေသွင်းမေတ္တာတွေကင်းသွားရင်32ဘုဒ္ဓသာနဲ့စီးဖြန်း32ဘုဒ္ဓသာတွေကင်းသွားရင်ပြိဿယအာယုန်တွေကိုအမှတ်တတိနဲ့ပတ်ချလိုက်တယောက်နဲ့တယောက်ကြားမှာမပြည့်တဲ့ဆရာရှိပါ့မလားရှိပါဘူးဗျာ။ဒီကျုပ်ကတော့ပြောနေတယ်။ဘာပြောလဲဆိုအေးတော့အဋ္ဌကပုဒ်တန်စီပြန်တဲ့ပုဂ္ဂိုလ်ကဒီလိုလုံးဝကြည့်ပြီးတော့အယိုးလို့စီပြန်ကြရင်တော့အသားမမြင်တော့အယိုးတွေပဲမြင်တော့တာလို့ဒါမှတ်ပါများရင်အဲ့ဒါရလာလိမ့်မယ်စူးစမ်းကြလို့ပြောနေတယ်ကျုပ်ကဘာလဲ။တယောက်နဲ့တယောက်ကြားတော့အိမ်မှာရင်မရနိုင်ရင်ပြင်မကျင်းနဲ့စိတ်ထဲမှာဘာမှမပြောရဘူး။အခန်းထဲကိုသွားသူ့မျက်နှာစီစီကြည့်တော့အယိုးတော့တယ်ဒီမှာပြောင်းသွားလိမ့်မယ်ဟုတ်လားဒါကြောင့်ဒုတိယနာပြည့်တဲ့ဒီတရားတွေလက်တွေ့တော့ရင်များဘူးလားရပါတယ်ရပါတယ်ဒါကြောင့်အ
အလုံးသောတဏ္ဍကင်းတဲ့ချစ်ချင်းမေတ္တာပိုင်ရှင်ဖြစ်တဲ့တဏ္ဍတော်အရှင်မြတ်ကြီးရဲ့အပေါ်မှာအခုလိုစအောင်တဏ္ဍလေးကိုဂုံပြုတဲ့ပွဲတွေနှစ်တိုင်းနှစ်တိုင်းတဏ္ဍကင်းတဲ့ချစ်ချင်းမေတ္တာလေးတွေနဲ့ပြန်လည်လို့ဆင်းရဲပြေးနိုင်ပါစေလို့ဆုတောင်းရင်ဒါမဟုတ်ဘောတဲ့တဏ္ဍကိုဆင်းရဲကြော်တော့ပါလိမ့်မယ်ကျေနပ်ပါနော်ဒေသေယံသုဒ္ဓဘောလေနာသုနေတဝဓမ္မဒေသနာအဘိနန္ဒနာစေတေနာသာဓုသာဓုတိပါသာအာဒဝေယနာနာရာတဲ့မြတ်ကာမပေါင်းသူတော်မူသုမေသိသူတော်အပေါင်းတို့သည်သုဒ္ဓဂုဏိတ္တဒါနသီလသမာဓိဉာဏ်နှင့်ဆက်ဆင်သောဟောသုဒ္ဓဖြာဖြာကိုပြီးစွမ်းတော်မူသောဖျားရှင်တော်မြတ်ကြီး၏တန်တိကံကြည်ကြည်နဲ့ကြည်နဲ့ဝမ်းမြဝမ်းသာပီတိကြကြ